ားလုံးနဲ့အထူးပဲတွေ့ရတာအထူးဝမ်းသာတယ်ဒီနေ့မှဗီဒီယိုကင်မရာလေးတွေလည်းဖွင့်လို့ရတဲ့သူတွေလည်းကျွန်တော်တို့ဖွင့်ရင်းနဲ့အတူတူပါဝင်ရအောင်အားလုံးကျွန်တော်လည်းဒီနှုတ်ကပတ်တော်အတူတူပါဆက်ကအနိုင်ရအောင်ဘုရားရှင်ကိုရောကိုယေရှုတင်တယ်ဒီနေ့အချိန်နာရီအတွက်ကိုရောကိုယေရှုတင်တယ်တန်ရှင်သောဝိညာဉ်တော်ဟာဒီနေ့နှုတ်ကပတ်တော်မှာစီစဉ်လျက်လမ်းပြပေးပါပြီအကြောင်းဝိညာဉ်တော်ကပဲကျွန်တော်တို့ကိုဖွင့်ပြပါမိအကြောင်းကျွန်တော်အထူးဆုတောင်းပါတယ်ဝိညာဉ်အမေကျွန်တော်ရဲ့နှုတ်ကိုတန်ရှင်သောဝိညာဉ်တော်ရဲ့ဗိသိက်နဲ့စီနဲ့ဗိသိက်တော်မူပါတန်ရှင်သောဝိညာဉ်တော်ဒီအစီအစဉ်ဒီအချိန်တိုင်းကိုတော့ဥဆောင်ပါနာခံကြမဲ့နှုတ်ကပတ်တော်ခံယူကြမဲ့သူအသီးသီးညီကောင်မတော်မအသီးသီးကိုလည်းနားလည်နိုင်သောဉာဏ်ပညာကိုတော့ပေးပါယေရှုတော်ကြီးလာပါဤလိုဝင့်ခံရင်းနဲ့ယေရှုခရစ်တော်ဘုရားနာမတော်၌ဒီအချိန်တိုင်းကိုစက္ကန့်အနံပါ၏အာမင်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 ဟာလေလုယာငွေကြီးနေပေကိုအုပ်ဆိုးသူဆိုပြီးတော့အဓိပ္ပာယ်ရတယ်เนาะကျွန်တော်ဒီနေ့မှာကျွန်တော်ဖျားတခင်ကျွန်တော်ဖွင့်ပြတဲ့စကလုံးလေးကတော့ commander ပေါ့ငွေကြီးနေပယ်မှာစိုးစံအုပ်စိုးသူလို့အဓိပ္ပာယ်ရတယ်ငွေကြီးနေပယ်မှာဘာဖြစ်လို့ကျွန်တော်ငွေကြီးအကြောင်းတက်လဲငွေကြီးနေပယ်ကိုဘာကြောင့်တရားဟောရတာလဲတချို့ကဆရာငွေကြီးအကြောင်းဟောတယ်ဆိုတာဒီချိန်မှာငွေကြီးထက်တခြားဟာတွေဝင်ကတဲ့ဟုတ်လားငွေကြီးအကြောင်းဟောတယ်ဆိုတာဖျားကျွန်တော်ကိုဝิญဉ်တိုက်ပွဲဝင်ခိုင်းတာဖြစ်တယ်အဲဒီရှဲကရှမာရိမြို့မှာရှုရီစစ်တပ်တွေဝိုင်းထားတဲ့အချိန်ရှုရီစစ်တပ်ကြီးကအကုန်ဝိုင်းထားပြီကြာမြင့်စွာဝိုင်းထားတော့ကြောင့်အခုမြန်မာနိုင်ငံမှာလက်ရှိကြုံနေရတဲ့အခက်အခဲထက်လတွေပိုကြလိမ့်ကြာမြင့်စွာဝိုင်းထားတော့ကြောင့်ဘလောက်တောင်ဖြစ်သွားပြီလဲဆိုစားစရာမရှိတော့ဘူးလှူမဲ့အလှရှင်လည်းမရှိတော့ဘူးတနိုင်ငံလုံးဟာငတ်သွားပြီတနိုင်ငံလုံးခက်ခဲကြက်တဲတဲ့အချိန်မှာအဲဒီရှဲကိုဘုရားသခင်ကဘာဟောခိုင်းလဲဆိုရင်ဖျားတဲ့ကအီလီရှဲကိုအီလီရှဲစရီချယ်ဝက်ဖဲလို့တခြားဟာကိုဆူတောင်းဖျားတဲ့ကသူ့အီလီရှဲကိုဘာစကားပြောလဲဆိုတော့အီလီရှဲမနေ့ဖြန်မှာ financial miracle ဖြစ်မဲ့အကြောင်းကြီးညာပါလို့အီလီရှဲကိုပြောခိုင်းတယ်အဲ့ဒါအီလီရှဲကဒီနေ့မှာပေါ့ဒီနေ့မှာကြီးညာအဲ့ဒါအီလီရှဲဘာကြီးညာလဲဆိုတော့ငွေကြီးဆိုင်ရာထိုးဖောက်မှုနမိတ်လက္ခဏာစားနပ်ရိက္ခာပိုင်းဆိုင်ရာထိုးဖောက်မှုနမိတ်လက္ခဏာငွေကြီးဆိုင်ရာ breakthroughလောက်တောင်ပါလဲဆိုတော့ရောင်းမဲ့ကုံစည်းနှုံးတွေကိုပါအတိအကျညာတာမနေ့ဖြန်နေ့ဒီအချိန်ရောက်ရင်ဂျုံမုံညက်တစ်စိတ်ကိုငွေတစ်ချက်နဲ့၎င်းနဲ့မူယောဆန်တစ်ခွဲကိုငွေတစ်ချက်နဲ့၎င်းရှမာရိမြို့တကားဝမှာရောင်းရမယ်တဲ့အတူဖျားဘာဝင်ငါခိုင်းနေဘာဟောခိုင်းနေဘာကြီးညာခိုင်းနေဆိုတော့ financial miracle နဲ့ပတ်သက်ပြီးဖျားကသူ့ကြီးညာခိုင်းနေအဲ့ဒီ financial miracles ကိုသူကြီးညာပြီးတာနဲ့မနေ့ဖြန်နေအဲ့ဒီအချိန်မှာဘသူတွေထွက်ပြေးသွားပြီလဲဆိုတော့ရှူရီစစ်တပ်ကြီးကထွက်ပြေးသွားပြီဘာမဆိုင်ဘူးရှူရီစစ်တပ်ပြေးဖို့အတွက် spiritual welfare ဝင်တဲ့ခန္ဓာမပါဘူးသူ့ဘုရား financial miracle ကြီးညာခိုင်းတာဒါတခါတခါမှကျွန်တော်တို့ဟာကျွန်တော်တို့ဘုရား prophetic နဲ့အလုပ်လုပ်တဲ့ဘုရားဖြစ်တယ်သူ့ရဲ့အတန်ကိုနားထောင်ခြင်း तू ပြောထုတ်ခိုင်းတဲ့ဟာကိုပြောထုတ်ခြင်း तू ဆုတောင်းခိုင်းတဲ့ဟာကိုဆုတောင်းခြင်း तू ကြီးညာခိုင်းတဲ့ဟာကိုဝန်ခံကြီးညာခြင်းအသိအရေးကြီးတယ်ကျွန်တော်တင့်ဘဝမှာတခြားချီတောင်ခြင်းတွေရှိလိမ့်မယ်ယောဂာနဲ့ပတ်သက်တဲ့ပြဿနာရှိလိမ့်မယ်အခြားသောအခက်အခဲကြက်တဲမှုများစွာရှိလိမ့်မယ်ဒါပေမဲ့ဘုရားသခင်ကတခါတခါမှကျွန်တော်တို့ကို prophetic နဲ့လုပ်တဲ့ဘုရားဖြစ်တဲ့အတွက် तू ပြောထုတ်စီခြင်းနဲ့ဟောတာပြောတာ तू ကြီးညာစီခြင်းနဲ့ဟောကျွန်တော်ကကြီးညာတယ် तू ဝန်ခံစီခြင်းနဲ့ဟောဝန်ခံတယ်အဲ့ဒီခါမှဘုရားသခင်ကတခြားအပိုင်းမှာလည်းနမိတ်လက္ခဏာလုပ်တယ်ဆိုတာတွေ့ရတယ်ကျွန်တော်အဲ့တော့ဘုရားသခင်ကကျွန်တော်တို့ကို तू ဝန်ခံစီခြင်းနဲ့အရာဝန်ခံမှုလို့တယ်ကျွန်တော်ဒီနေ့မှဒီကာလမှာဘုရားကဘာလို့အဓိကပြောခိုင်းလဲဆိုရင်ဒီ financial commander ငွေကြေးကိုအုပ်ဆိုးသူစိုးစံသူအုပ်ဆိုးခွင့်ရထားတဲ့သူ commander ဆိုတဲ့အဓိပ္ပာယ် hallelujah အဲကြောင့်ဒီနေပယ်ကိုကျွန်တော်တို့အဓိကဝေငှသွားမှာဖြစ်ပါတယ်เนาะရာဇဝင်ကျောင်းဒုတိယဆောင်အခန်းကြီး20အခန်းငယ်ဘယ်လောက်မှကြည့်မလဲဆိုရင်အခန်းငယ်20ရာနေအားလုံးပဲကြည့်ရအောင်အခန်းငယ်20မှာယာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး20အငယ်20မနေ့ပြန်နေစောစောထ၍တေကောတောသို့ထွက်သွားကြ၏။တွားကြစဉ်တွင်ယောရှဖတ်သည်ရက်၍"အိုယူဒပြည်သူယေရုရှလင်မြို့သားတို့နားထောင်ကြလော့။သင်တို့၏ဘုရားသခင်ကိုယုံကြည်ကြလော့။ဒို့ပြုလင်တည်ကြည်ကြလိမ့်မည်"ပရိုဖက်တို့ကိုယုံကြည်ကြလော့ပရိုဖက်တော်တို့ကိုပရိုဖက်ပေါ့တို့ပြုလင်အောင်မြင်ကြလိမ့်မည်လူများနဲ့တိုင်ပင်ပြီးမှသာဝရဘုရား၏ဂယုဏတော်သည်အစဉ်အမြဲတည်သောကြောင့်
Gong Jesu lo go chi mwan ja lo hu tet shi ma chi twa li ya. Tan shin chin at ye go chi mwan ya do ta chin te lo go ta ra phya a pho khan tha ro mu yi. Tho du lo di chi mwan ya ta chin go so za pyu ja do kha. Yuda pi go tai an do nga la do si ra taung da. Do go amon amyo da mo ba amyo da lo ta phat nai ta ra phya chaung myang zi ro mu ta phi. Amon amyo da mo ba amyo da lo di a thi khai khan ya do cha. Japan Sira Tondaro go Totin Pei Shin Jinga Lan Yui Tai the Pi, Kong Sin Tapima, Tiaku Tiao Tai Kai, Pesi Jendo, Yao Jai, Jura Ludo di Tonai Shido, Kimio Zendo, Yao Yui, To Long Yingo Chishu Doka, Tolu Bano di Tiao Mama Twa, Tiao Mama Lu, Nibo Ma Ledo Atigong Pijai, Yoshapani Tui Ludo di Yanduro go. Janduro Osago, Luyu Jinga, Laja Doka. Alon di Nalu, the Charitio, and Nasangama. Yoshapani, Tui Lurodi, Janduro Osago, Luyu Jinga, Laja Doka. A tegau no night, Nyazuado, Osa. A poor tight door, Dazado go, tweet the shit. Tanui Matuana, I'll chew you, ya eat. Laya Osa, along Yado Jow. Don't yet below, Luyu, totally. Nija, and the Sanga Yiji. Again, the Sanga Balu call a solution world transfer. Along your jiang, world transfer. World W E L T H. World W E A L T H. World Joy Watching. Sisi Osa Joy Watching. World transfer. Pia Balu like the solution. Yanduri Osa go. Pia Tadmi did a tail. Young we like. Hallelujah. Yanduri Joy Watching will Piaga to Tadmi did a tail. Young we like. Janduri is seizing go, Pia Tadmi, let him be a pian pian be like. Yoshapane, do ye ludigari, Jandu Osago, Luyu Jinga, Laja Doka. The Rotina, di Yanduri Osago, the Ro Lubo to Ataka came at Tena. Tapi Mametena. Edilu Luyu Botro Tuare Kama, Ati Gaundo Nai Yazuado Osa. Edilu, I know what they repeated with Truye Osa, Edi Osa Balesro. A poor tight door desire. Alo Biojiao, a poor tight door desire. Payaga great world transfer. Do ye, Jue Wa Jingo, Payaga Bedoma, Gongi animatona wave. Paya, do ye, Jue Wa Jingo, breakthrough low dima, and Yan and Palo Leso, Janduru Tiasi in it, Galatu, do ya? Janduru Tiasi in it, Kitaku, Jonya. Jandure go Pia the King, see in it, Yago, General Kanam Yali. General Pia the King at Natown in the city, Sama, Pazagabiola solution. Kabama war financial crisis. Kabama financial crisis, Yalame, a two the pit, September, now by Mapusola Lame. War financial crisis. Kabayu, Yalale. A coach in our room, Yaha, Muiji Sanya. Financial recession lo pyo de siwa yi san ya recession phit chin man ne 2020 ya covid ke tai khai mu chang phit la de lo lu dai ya da lu a nei ne pyo lite chai de lo a chang pya che pe pe chano ro ye prophecy ha a mya de media tha a yin shit pye de hallelujah media naw ma la da chano ro ye prophecy ya a yin thong la de hallelujah a pya thakin a chang ba pyo le so che la lite global financial recession ka ba long san ya financial recession go Jinsang Katan, Jung Duyali. Baba Iga Virus go Gang Duyari Pitna with Jung Yama Huba. We Jin Sanya. A chua teaching up, Pimpi Lama Venum Yole. I will let you a bam of the Ulum Tenare. I may Papilam is a Piatkin. Jan do Rigo Piatkin see you late. Now, so no Kalam and we Jin Sanya Piatkin. Kaba you, all means he made Lujanzam Yita, Jansam, and now so no galam. Payita lezui, now so no galaga. A ye ye do night, a sa cow margin. A ye ye do night. And I'll be in Lumia. Eddie out a sa macomba, which you know, so long a down Lumia. And I don't mess with any jam by good chap here, my yam. Also, now so no galama, General Rutia, Ewing Lidia, ye yam a holy. Eddie Ewing Gidia, the Bianca Tehore, Kitema, Bapinimazo, a Yamari, a Sakon Bajim Chinima.
အရရမှာကြက်တဲမှုတွေရှိနေမှာအရရမှာခက်ခဲမှုတွေရှိနေမှာအရရမှာ judgment ကြီးဒီ2021ရဲ့ September ရဲ့နောက်ပိုင်းမှာထောက်လျှောက်နိုင်ငံတွေကိုဘုရားသခင်တရားစီရင်တာတွေကရောက်လာနိုင်မယ်ကျွန်တော်တို့အဲ့ခါကျရင်တော့ကျွန်တော်တို့နိုင်ငံအတွေ့အကြုံရှိသွားတာပေါ့နော်နည်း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  experience ကြုံလာတော့အစင်နည်းနည်းပြည်တာပေါ့အဖေကဘာဖြစ်မလဲဆိုတော့ဒီလိုကျွန်တော်တို့စက်ထူးဆန်းတာတကူက2021ရဲ့ September ကလည်းထူးဆန်းတယ် Jewish New Year 2021ရဲ့ September Jewish New Year ဂျူးတွေရဲ့ New Year ကဘာလာတဲ့နှစ်လဲဆိုတော့ဂျူးရဲ့ဥပုံနှစ်ဖြစ်တယ်ဥပုံနှစ်ဆိုတာရှမီထလို့ခေါ်တယ်ရှမီထာပေါ့ SHEMITAH ရှမီထာရှမီထာဆိုတဲ့အတိတ်ပဲက global falling ကမ္ဘာလုံးဆိုင်ရာမှာဘာဖြစ်လာနေမလဲဆိုတော့ကျဆင်းခြင်းနေ empire ကြီးတွေကျသွားတာတွေမြင်ရတယ်အဲကျွန်တော်တို့ဒါကတော့ဒါ Jewish ဂျူးတွေရဲ့ဘာလဲဆိုလို့ရှိရင်ဥပုံနှစ်ပေါ့အဲ့ဒီဥပုံနှစ်ရဲ့အတိတ်ပင်နဲ့အဲ့ဥပုံနှစ်ကပြဿနာဘာရှိလဲဆိုရင်ကဘာမှာစီးပွားကြတာရှိတယ်။ဟောဒါကတော့တို့တပိုင်းပေါ့။အမကျွန်တော်တို့ဒီဘက်မှာလည်းဘုရားသခင်ဟာကျွန်တော်တို့ကိုစကားပြောတယ်။ဒါပေမဲ့ဘုရားသခင်ဟာဘလို့ကဲမတလေ။ဘုရားကကျွန်တော်တို့ကိုဒီလိုနောက်ဆုံးသောကာလမှာရောအဲ့လိုပြောလို့ကျွန်တော်ပြောတလားနှစ်လားကြုံရတဲ့ဟာကိုပြောမို့ဒီလိုနောက်ဆုံးသောကာလမှာတဲ့ဘုရားသခင်ဟာ financial nepe ငွေကြေး nepe မှာ commander ဖြစ်စေချင်တယ် hallelujah ပြောကြအောင် I am commander amen ဝေကံကြည့်အောင် I am commander in financial world ကျွန်တော်တို့ဟာဒီနေ့ financial run ငွေကြေး nepe မှာကျွန်တော်တို့ဘုရား commander ဖြစ်စေမယ် amen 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 အခုဒီမှာဘာတွေ့ရလဲဆိုရင်ဘာတွေ့ရလဲဆိုတော့ဘုရား prophet တော်တို့ကိုယုံကြည်ကြလို့တဲ့ငွေ20မှာဘုရားသခင်ကိုနံပါတ်1ယုံကြည်တဲ့နံပါတ်2က prophet တော်တို့ကိုယုံကြည်တဲ့prophet ဆိုတာဘာလဲဘုရားခန့်အပ်ဗိသိက်ထားတဲ့သူအဲ့ဒီ prophet ရဲ့စကားကိုနားထောင်လိုက်တဲ့အဲ့ prophet တော်ကိုယုံကြည်လိုက်တဲ့ဘာဖြစ်မလဲဆိုတော့အောင်မြင်မယ်တဲ့အင်္ဂလိပ်ကျမ်းစာမှာ you shall prosper တဲ့မကျွယ်ဝလိမ့်မယ်တဲ့အဲ့နဲ့သူတို့လည်းဘာလုပ်တော်လဲဆိုတော့ဒီ comment လုပ်လိုက်တယ် prophet က comment လုပ်လိုက်တယ် comment ကဒီ prophet က decree လုပ်လိုက်တယ်အဲ့ဒါကိုသူကြီးညာပြောထုတ်လိုက်တဲ့ strategy အတိုင်းပဲသူတို့ဘာလုပ်တော်လဲဆိုတော့သူတို့တိုက်တဲ့အခါမှာသူတို့ဘာတိုက်လဲငွေ20နှစ်မှာသူတို့ဒီချီးမွားရတဲ့ချင်းကိုအစပြုပြီးတည်ဆိုးတယ်။ယူရပြည်ကိုတိုက်လာတဲ့စိရတောင်သားတွေအမုံအမျိုးသားမောဘပြည်သားတို့တဖန်လိုက်။ထာဝရဘုရားချောင်းမြောင်းစေတော်မူသည်ဖြင့်အမုံအမျိုးသားမောဘပြည်သားတို့ဒီအထီးခိုက်ခံရသောကြောင့်သူတို့ချီးမွားနေသူတို့တွေဟိုမှာဒဏ်ရာရနေပြီ။တပန်စိရတောင်သားတို့ကိုတုတ်တင်ပယ်ရှင်းခြင်းကလှန်၍တိုက်သည်ဖြင့်အကုန်စင်တက်ပြီးမှတယောက်ကိုတယောက်တိုက်ခိုက်၍ပျက်စီးခြင်းတို့ရောက်ကြ၏တယောက်ကိုတယောက်ဘာဖြစ်လဲအကုန်အစင်တယောက်ကိုတယောက်တိုက်၍ပျက်စီးခြင်းတို့ရောက်ကြည်သူတို့တယောက်နဲ့တယောက်တိုက်ပြီးသေးတာတယောက်နဲ့တယောက်တိုက်ပြီးသေးတာနောက်ဆုံးသောကာလမှာလာတဲ့ spirit of babylon ဆိုတာလဲဒါပဲနောက်ဆုံးသောကာလမှာလဲလူတွေရဲ့အထက်မှာဒီလိုပဲဖြစ်တော့မဟာမိတ်ဖွဲ့ထားတဲ့နိုင်ငံတွေခင်နေတဲ့နိုင်ငံတွေဟာတယောက်နဲ့တယောက်တိုက်ကြတယ်ပြန်လာတော့ယေရှုရဲ့နာမ၌ကြည်ညာအာမင်အခုဒီမှာဘာဖြစ်လာလဲဆိုတော့သူတို့မဟာမိတ်ဖွဲ့ထားတယ်အချင်းချင်းသူတို့တိုက်လာတယ်သူတို့အတူတူလာတယ်ဒါပေမဲ့ဘာဖြစ်တော့လဲဆိုတော့ prophet ရဲ့ declaration ရဲ့နောက်မှာ prophet ရဲ့ကြေညာချက်ရဲ့နောက်မှာသူတို့ရဲ့သဘောတူညီမှုတွေဟာမညီညွတ်မှုတွေဖြစ်လာတော့တယ်အဲ့ဒီခါမှာသူတို့ဘာတွေဖြစ်ကုန်လဲဆိုတော့ငွေ24မှာယူရလူတို့ဒီတောနိုင်ရှိသောကင်းမြော်စင်တို့ရောက်၍ထိုအလုံးအရင်းကိုကြည့်ရှုသောအခါသူတို့အဲ့ဒါနဲ့ကြည့်လိုက်တဲ့အခါထိုသူအပေါင်းတို့ကတယောက်မျှမလွတ်ဘူးတဲ့မြေပေါ်မှာလဲပြီးအသေးကောင်ဖြစ်နေတယ်။အဲ့ဒါငွေ25မှာယောရှေပတ်နဲ့သူ့ရဲ့လူတွေဟာရန်သူဥစ္စာကိုလူယူခြင်းကလာသောအခါတဲ့သူတို့အဲ့ဒီအခါမှာယူမယ်ကွာသူတို့ဥစ္စာတွေဆိုတော့အဲ့ဒီလူတွေရဲ့အသေးကောင်တွေရဲ့ဥစ္စာဘာတွေလဲဆိုတော့အဖိုးထိုက်သောဒစာတွေကိုတွေ့ရတယ်။ hallelujah ဖခင်ဒီနောက်ဆုံးသောကာလမှာဒီမှာရှိတဲ့ညီကောင်တော်မတွေယူဒလူမျိုးဆိုတာဖယားနဲ့ဗဒိန်ညင်ဖွဲ့ထားတဲ့သူတွေအဲ့တော့ဖယားနဲ့ဗဒိန်ညင်ဖွဲ့ထားတဲ့ဖယားသားသမီးအားလုံးဖယားနဲ့ဗဒိန်ညင်ဖယားသားသမီးတော့သားသမီးပဲဗဒိန်ညင်မလုပ်ထားရင်မရဘူးဖယားသားသမီးတော့သားသမီးပဲဖယားမျက်မှောက်တော်ကပျောက်နေရင်မရဘူးအဲ့ဒီလိုဗဒိန်ညင်ဖွဲ့ထားတဲ့ဖယားသားသမီးတွေအားတဲ့ဘာကြုံရမလဲဆိုတော့အဖိုးများစွာထိုက်တဲ့အရာတွေသူတို့လက်ထဲရောက်လာတာကိုတွေ့ရတယ်
ဒါကြောင့်လေခစ်တိုင်းခစ်တိုင်းမှာကြည့်ကြည့်အဲ့ဒီခစ်တွေကိုကြည့်မယ်ဆိုရင်လေပထမဦးဆုံးဖြစ်ခဲ့တဲ့ခစ်ကကဘာဦးခစ်ပါကဘာဦးကျန်းခစ်မှာအာဗြဟံနေ့ရက်မှာခါနန်ပြည်မှာအစာခေါင်းပါခြင်းဖြစ်တယ် financial recession ဖြစ်လာပြီ economic recession ဖြစ်လာတယ်အဲ့ဒီလိုဖြစ်လာတဲ့အချိန်မှာအာဗြဟံအီဂျစ်ကိုသွားတယ်အီဂျစ်မှာဖာရောဘုရင်ကသူ့ကိုရွှေငွေဥစ္စာကျွံယောက်ျားကျွံမိန်းမနဲ့တိုးနွားတရိတ်ဆန်တွေများစွာကိုလက်ဆောင်ပေးလိုက်တယ်။အာဗြဟံကိုကဘာဦးကျန်း73အငယ်နှစ်မှာဘလို့မှတ်တမ်းတင်တာလဲဆိုခါနန်ပြည်မှာတဲ့အာဗြဟံဟာရွှေနဲ့ငွေကို၎င်းတိုးနွားစသည်လို့၎င်းအလွန်ရတတ်၏တဲ့။အာဗြဟံဟာကဘာဦး73အငယ်နှစ်မှာအယံချမ်းသာတဲ့အကြောင်းမှတ်တမ်းတင်ခံရတယ်။ဘယ်လိုကာလမှာလဲဆိုတော့ economic recession ဖြစ်တဲ့အချိန်hallelujah ဘုရားအဲ့လိုမျိုးကောင်းကြည့်ပေးနောက်တစ်ယောက်ကဘာလဲဆိုတော့ဣဇက်ဖြစ်တယ်ကဘာဦးကျန်းအခန်းကြီး26အငယ်12-13မှာဣဇက်ကဘာဖြစ်လဲဆိုတော့တိုးနွားနဲ့ကျွံယောက်ျားကျွံမိန်းမတို့အားဖြစ်တယ်အလွန်ကြီးစီးပွားဥစ္စာများပြားစွာတိုးပွားလေ၏ဣဇက်လည်းဘာဖြစ်လဲဆိုတော့အစာခေါင်းပါတဲ့ခင်မှာဘုရားသူ့ကိုအစတရားကောင်းကြည့်ပေးပြီးတော့ချင်းရောက်လိုက်တယ်အစားခေါင်းပါတဲ့အချိန်မှာ financial economic recession ဖြစ်တဲ့အချိန်မှာငွေကြေးဆိုင်ရာငွေကြေးဆိုင်ရာလှုပ်ခါမှုကဘာကိုရောက်လာတဲ့အချိန်မှာတတိယတယောက်ကဘာလုပ်လဲဆိုရင်ယာကုပ်ဖြစ်တယ်ယာကုပ်ကငွေကြေးဆိုင်ရာ Israel နိုင်ငံကြီးမှာခေါင်းပါတဲ့အချိန်မှာယာကုပ်ကိုဘုရားကောင်းချီးပေးလိုက်တယ်ຢາກົກလက်ထဲမှာပတ်စံအများကြီးပဲອິດຣິຄາອີຈິດကိုຕົ້າပြီးဈေးဝယ်တာတော့မှနှစ်ဆလက်ထဲမှာကင်နာတယ်ပတ်စံသူ့သားတွေကိုဒက်ဗမန်ဒီယူသွားပါနောက်တနေရာမှာတော့ဘာမှတွေ့ရလဲဆိုရင်ယောသက်လက်ထက်မှာတွေ့ရတယ်ອີຈິດမှာအစာခေါင်းပါတယ်ຄານန်ပြည်မှာလည်းအစာခေါင်းပါတယ်နောက်ဆုံးတကဘာလုံးမှာအချမ်းသာဆုံးဖြစ်တဲ့ອີຈິດလည်းစီးပွားကျထွက်သွားတယ်ອີຈິດရဲ့အကြောင်းအရှိန်အဝါမှီးမိန်သွားတယ်။ဒါပေမဲ့အဲဒီခေတ်မှာဘုရားကဘာလုပ်လဲဆိုတော့ယောသက်ကိုချီးမြှောက်ပြီးယောသက်အားဖြင့်အီဂျစ်ကိုကယ်တင်တယ်၊အစ္စရေးကိုကယ်တင်တယ်၊ကဘာကြီးကိုကယ်တင်ခဲ့။ယောသက်အားဖြင့်ထူးဆန်းတဲ့ဒီအဖြစ်ပြက်လေးခုစလုံးမှာဘာထူးဆန်းတာတွေ့ရလဲဆိုတော့လေအာဗြဟံလက်ထက်တုန်းကလေဖာရောဘုရင်ရဲ့စီးစိမ်ကအာဗြဟံလက်ထဲရောက်လာတယ်။အိဇက်လက်ထက်တုန်းကလေအဘိမလက်ရဲ့စီးစိမ်ကအိဇက်လက်ထဲကိုရောက်လာတယ်။ယာကုပ်လက်ထက်တုန်းကလေလာဘန်ရဲ့စီးစိမ်ကယာကုပ်လက်ထဲရောက်လာတယ်။လာဘန်သူ့ဦးလေးလာဘန်သူနဲ့သူ့ဦးလေးနဲ့စီးပွားလုပ်တယ်သူ့အနိုင်ကျင့်တယ်ဒါပေမဲ့ तू ကချမ်းသာသွားတယ်။လာဘန်ရဲ့စီးစိမ်ကလာဘန်ရဲ့စီးပွားရေးကြွယ်ဝခြင်းကယာကုပ်လက်ထဲရောက်လာတယ်။ယောသန်နေ့ရမှာလေဖာရောဘုရင်နဲ့အီဂျစ်ရဲ့ကြွယ်ဝခြင်းဟာအားလုံးဘသူ manage လုပ်ရလဲဆိုတော့ယောသက်လုပ်ရတယ်။ယောသက်ကအီဂျစ်ကိုအုပ်စိုးမှ manage လုပ်ရတာမဟုတ်ဘူးပေါတိဖာမယားအိမ်မှာကျွံလုပ်ပေါတိဖာအိမ်မှာကျွံလုပ်ခရေကပေါတိဖာရဲ့ပိုင်သမျှအားလုံးကိုယောသက်ပဲခြင်တာဘုရားကဘာလုပ်လို့ရှိလဲဆိုတော့အမြဲတမ်း financial economic recession ငွေကြေးဆိုင်ရာစီးပွားကြိုက်ခတ်သွားပြီးဝုန်းဆိုပြိုကျနေတဲ့အချိန်တိုင်းမှာအမြဲတမ်းဘုရားကဘာလုပ်လဲဆိုတော့သူ့ရဲ့သားသမီးတွေကိုအဲ့ဒီအပြစ်ရှိတဲ့လောကရဲ့စီးစိမ်ကိုဘုရားဒီဘက်ကို transfer လုပ်လိုက်တယ်။ manner transfer လုပ်တာတွေ့ရတယ်။အဲ့ဒီမှာပြီးွားလာဆိုကဘာဦးကျန်းလဲကုံရောထွက်မြောက်ရအခန်းကြီး1နဲ့2လဲရောက်တော့ဘာတွေ့ရလဲဆိုတော့အီဂျစ်မှာ Israel တွေဟာနှစ်ပေါင်း430ကျုံခံရတယ်။ယောသက်မရှိတော့အခုကအရင်တုန်းကတော့ယောသက်ရှိတုန်းက Israel တွေတိုးပွားတယ်ယောသက်ရှိတော့ကအစ္စရေးတွေချမ်းသာတယ်အခုယောသက်မရှိတော့ဘူးဒါပေမဲ့ယောသက်တော့မရှိတော့ပြင်မဲ့ပဋိညာရှိသေးတယ်ဟာလေလုယာပဋိညာရှိသေးတယ်အဲ့တော့ယောသက်ကအဓိကမဟုတ်ဘူးပဋိညာကအဓိကအဲ့နဲ့ဘာဖြစ်တော့လဲဆိုရင်ထွမြောက်ရကျန်းလဲရောက်တော့မောရှေကိုဘုရားကအစ္စရေးတွေကိုအီဂျစ်ကကယ်ထုတ်တဲ့အချိန်မှာဘုရားအမြဲတမ်းတော့ခစ်တစ်ခုနဲ့တစ်ခုပြောင်းတိုင်းမှာအမြဲတမ်းဘာဖြစ်လဲ judgment ရောက်တယ်အဲ့ကျွန်တော်က judgment အတိုင်းပါလေဟဲ့ဖခင်နာမညောင်းလားဖခင်သခင်အပြည့်မပေးဘူးလားကြီးပဲကျွန်တော်က complain တက်လို့မရအောင်ဖခင်အလုပ်ကိုတော့ကျွန်တော်ကဝင်ကာလို့မရအောင်ဖခင်လုပ်နေတဲ့အစီအစဉ်တွေတော့ကျွန်တော်ဝင်ရှုပ်လို့မရအောင်ကျွန်တော်တို့ကတော့ဖခင်အလိုတော်ပြည့်စုံဖို့ suit down နဲ့တာဝန်ရှိတယ်ဒါပေမဲ့ဖခင်လုပ်နေတာတော့ကိုတော့ကျွန်တော်မကြိုက်ဘူးတော့ဝင်ရှုပ်လို့မရအောင်
အာမင်အဖယားကအီချစ်ကိုစီရင်နေတဲ့အချိန်မှာမောရှိလာတာအလကားမဟုတ်ဘူးမောရှိလာတာပဲအပြုံးပေါ်လို့မရအောင်ဟိုမှာတပြိုင်နက်တည်းမှာတရားစီရင်ခြင်းမှာရောက်လာတာအဲ့တော့အီချစ်မှာဘာတွေအဓိကထိလဲဆိုတော့ကျမ်းစာဒီလိုပြောတယ်အဲကုတုရဲ့ဖယားတို့ကိုတရားစီရင်မယ်အဲကုတုရဲ့ဖယားအဲကုတုရဲ့အဓိပ္ပာယ်ကဤလောကလို့ခေါ်တယ်နာမည်အဓိပ္ပာယ်ကအီချစ်ရဲ့အဓိပ္ပာယ်ကဤလောကဆိုဤလောကရဲ့ဖယားကိုငါတရားစီရင်မယ်အဲ့တော့ဘာလဲဒီနေ့ကျွန်တော်တို့ရဲ့ကာလရဲ့ဒီလောကဖယားကဘာတူလဲကျွန်တော်ဒီကာလရဲ့ဖယားဟာငွေကြေးဖြစ်ပါတယ်လူတွေအားလုံးဟာငွေကိုကိုးကွယ်ကြတာပါလူတွေအားလုံးဟာပတ်စံကိုပဲအဓိကပြစ်မှတ်ထားတာပါအားလုံးဟာပတ်စံအတွက်ဘာမဆိုလုပ်ကြပါလဲစီးပွားအတွက်ဘာမဆိုပေါင်းကြပါလဲဆက်ဆံကြပါလေဘာမဆိုပါအပ္ပဆံအတွက်အဲ့တော့ဖယားကဘာပြောပြီလဲဆိုတော့ဤလောကရဲ့ဤကြီးရဲ့ဖယားကိုငါတရားစီရင်မယ်ဆိုတဲ့အခါ prophetically ကျွန်တော်တို့နေရမှာတော့ငွေကြီးဆိုင်ရာကိုအဓိကစီရင်တာငွေကြီးဆိုင်ရာအဓိကစီရင်တာကျွန်တော်တို့နိုင်ငံဆိုပို့ဆိုးတာဗောကျွန်တော်တို့တိုင်းပြည်ဆိုရင်မြန်မာနိုင်ငံဆိုပို့ဆိုးတာဗော cash တွေအရင်ကတနိုင်ငံလုံးရဲ့ system ကအားလုံးကအင်တာနက်ထဲမှာပဲသွားတဲ့ system ဆိုတော့ cash ကမလောက်ခုချိန်မှာအင်တာနက်ကြီးဖြတ်ချလိုက်တော့ cash ကလည်းမရှိတော့အားလုံးကတိုင်ဘက်ကဟာအကန့်အသတ်တွေဖြစ်ကုန်တယ်ဟိုဟာဆိုထုတ်လို့မရဘူးဒီဟာဆိုထုတ်လို့မရဘူးထုတ်ရင်ဘယ်လောက်ပြန်ပေးရတာနဲ့တိုင်ဘက်ကုန်တာဒါကမြန်မာနိုင်ငံမြန်မာနိုင်ငံကြိုကြုံရတာပေါ့ဒါကမြန်မာနိုင်ငံဒါပေမဲ့ကြိုကြုံရကျွန်တော်ပြောချင်တာတခြားမှာမလာဘူးလို့ပြောချင်တာမဟုတ်ဘူးမြန်မာနိုင်ငံကကြိုကြုံလိုက်များကြီးကြုံတဲ့ချိန်ဆို experience ရှိပြီပါနောက်တာပါเนาะကျွန်တော်တို့ဒါကျွန်တော် negative တွေပြောတာမဟုတ်ဘူးကျွန်တော် prophetic တွေပြောနေတာ okay ကျွန်တော်တို့တချို့က negative တွေအရင်မပြောနဲ့ဆိုတာလူတိုင်းက positive ပဲကြိုက်တာပဲဒါပေမဲ့ကျွန်တော်တို့ကျမ်းစာက positive တွေပဲပြောဖို့မပြောထားဘူး prophecy တွေကိုပြောဖို့ပြောထားဒါပေမဲ့ကျွန်တော်တို့ prophecy ဟာဖခင်ရဲ့အလိုတော်ဖြစ်တယ်အဲ့တော့ကျွန်တော်အခုပြောနေတဲ့အရာတွေကဖခင်သားသမီးတွေကြဆင်းဖို့ဒုက္ခရောက်ဖို့တခုမှမပါဘူး hallelujah amen hallelujah ဖခင်ရဲ့သားသမီးတွေအဲ့ဒီ cast တွေမှာပါသွားတယ်ဆိုတာတခုမှမပါဘူးအဲ့တော့ဤချစ်ကြီးကအကုန်လုံး break down ဖြစ်တယ်အကုန်လုံးဝုန်းငနဲ့ကျသွားတယ်ကဘာမှာလဲအခုဆိုရင်ဒါပဲငွေကြီးဆိုင်ရာ cash တွေအရင်တော့ cash ခေတ်စားတယ်အဲ့ဒီ cash ကနေပြီးတော့ cash ဆိုတာကဒါစီးပွားရေးသမားစကားနဲ့ပြောရင်တို့က government ပတ်စံcash ပတ်စံရှိတယ် internet ဆိုတဲ့ cryptocurrency တွေထထွက်လာတဲ့ဒါလူတွေရဲ့ဟိုဒီပါလေ business man တယောက်ပြောတဲ့စကားလုံးနဲ့ဆိုရင် government money people money နဲ့သူက god money ဆိုတာရှိတယ်เนาะ god money ဆိုတာရွှေပေါ့အခုကဘာဖြစ်လာလဲဆိုတော့ cash တွေနောက်ဆို cryptocurrency လာ internet ကိုဒါရက်လိုက်ရင်လည်းအားလုံးကရက်သွားတာကြီးပဲနောက်ဆုံးသောကာလမှာဖျားနဲ့မသွားရင်ကျွန်တော်တို့ရဲ့ငွေကြီးဆိုတာကျွန်တော်တို့ဘယ်နေရာမှာမှစိတ်ချမှုမရှိပါဘူး။ဖျားနဲ့မသွားရင်ဘယ်နေရာမှာမှ financial က security မဖြစ်ပါဘူး။လုံခြုံဆုံးနေရာကတော့ဖျားနဲ့ပြင်ရင်ဖွဲ့ထားခြင်းဖြစ်တယ်။ဖျားနဲ့ဖွဲ့တင်ရင်ဖွဲ့ထားရင်ညရာတီဖြစ်စေမိုးရာတီဖြစ်စေဘာရာတီပဲရောက်ရောက်ဘယ်ခက်ပဲရောက်ရောက်လုံခြုံမှုရှိတယ်။အမြင့်ဆုံးသောဖျားရဲ့ကွက်ကရာဌာနတော်မှာနေတော်သူကအနန္တတကူရှင်ရဲ့အရေးကိုခိုးရလိမ့်မယ်။ဖျားနဲ့ covenant လုပ်ထားရင်တင်ရဲ့လုပ်ငန်းဟာလုံခြုံတယ်။ဖျားနဲ့ covenant လုပ်ထားရင်တင်ရဲ့စီးပွားတွေတင်ပါပဲလုပ်တင်ငွေကြေးဆိုင်ရာမှာရိုက်ခတ်မှုမခံရဘူး။အာမင်။အဲကျွန်တော်အခုဘာတွေ့ရလဲဆိုတော့အီဂျစ်မှာလည်းအခုဘာထက်တွေ့ရလဲမောရှိလာတဲ့ခါမှာအီဂျစ်ရဲ့ financial ကအကုန်လုံးပြိုလဲခံရတယ်။အားလုံးပြိုလဲခံရတယ်။အားလုံးပြိုလဲခံရတယ်။အဲဒီလိုပြိုလဲနေတဲ့ခေတ်ကြီးမှာဖျားကဘာလုပ်လိုက်လဲဆိုတော့ Israel ရဲ့လက်ထဲကို Egypt ရဲ့ရွှေတစားငွေတစားအဝိဒ္ဒစာကိုပြောင်းပေးလိုက်တယ်။ထွမြောက်ရအခန်းကြီး7မှာဖတ်ရင်တွေ့ရတယ်။အီဂျစ်တည်းရဲ့ရွှေဒစာတွေ၊ငွေဒစာတွေ၊အဝိဒ္ဒစာတွေအားလုံးအခန်းကြီး7မှာလည်းတွေ့ရတယ်။7 73မှာလည်းဖတ်ရင်တွေ့ရတယ်။ဘာလို့လိုက်လဲဆိုတော့ Israel ရဲ့လက်ထဲကိုဘုရားကပြောင်းပေးလိုက်တယ်။ဘာတွေ့ရလဲဆိုတော့အီဂျစ်ဆိုတာအီဂျစ်ဆိုတာအဲ့ဒီခေတ်ရဲ့ခေတ်တခေတ်ရဲ့နံပါတ်1ကြီးနောက်ပိုင်းမှာအာစီးရီးယားဆိုတာခေတ္တခေတ်နံပါတ်1ဖြစ်လာတယ်။နောက်ပိုင်းမှာတော့ဘာဘီလုန်ဆိုတာခေတ္တခေတ်နံပါတ်2ဖြစ်လာတယ်။သူကခေတ္တခုရဲ့နံပါတ်1တွေပြိုကျတိုင်းမှာအဲ့ဒါကျွန်တော်တို့ global crisis လို့ခေါ်တယ်။အဲ့ဒီလိုပြိုကျတိုင်းမှာဘာတွေ့ရလဲဆိုတော့ Israel ရဲ့လက်ထဲကိုပတ်စံရောက်လာတာတွေ့ရတယ်။ hallelujah ကျတော့ခေတ်ပြောင်းလိုက်တာနဲ့ Israel လက်ထဲကိုပတ်စံပြန်ရောက်လာတယ်။
ဖះဘာတွေ့ရလဲဆိုတော့လောကအတွက်ကစီရင်ခြင်းဖះသားသမီးအတွက်ကကြွယ်ဝခြင်းလွှဲပြောင်းမှုအာမင်အသင်ဘာတွေ့ရမလဲဆိုတော့အခုလောကမှာစီရင်ခြင်းနေမြင်ရတဲ့အခါမှာလောကအတွက်ကစီရင်ခြင်းဖြစ်ပေမဲ့ယုံကြည်သူအတွက်ယုံကြည်သူတောင်မှဖះနဲ့ဗရင်ရင်ဖွဲ့တဲ့ယုံကြည်သူအတွက်ကကြွယ်ဝမှုလွှဲပြောင်းခြင်းဆိုတဲ့နမိတ်လက္ခဏာကိုသင်တွေ့ရလိမ့်မယ်အဲ့ဒါခေတ္တအိမ်မှာပဲအီဂျစ်မှာဖြစ်ခဲ့တယ်။အခုထပ်တွေ့ရပြီ။ဗမာတွေ့ရလဲဆိုတော့အခုလက်ရှိအချိန်မှာတော့ယောရှဖတ်မင်းကြီးယောရှဖတ်မင်းကြီးကဒီအမှုကသူတို့တေမှာ။အဲ့မဲ့သူတို့တေမဲ့အမှုကယန်သူတေယုံတာမကဘူး။ယန်သူရဲ့ကြွယ်ဝခြင်းဟာယုံကြည်သူတွေလက်ထဲရောက်လာတယ်။ဘလို့ဟာတွေရောက်လာလဲဆိုတော့အဖိုးများစွာထိုက်တော့တဲ့။အဖိုးများစွာထိုက်တော့ဘာတွေလဲဆိုရင်တစားတွေနော်အင်္ဂလိပ်လိုမှာတော့ jewel တွေဖခါကယေဒနာတွေယေဒနာတိုက်ကြီးကိုယုံကြည်သူတစ်ထက်ထည့်လိုက်တယ်ဗျာကျွန်တော်တို့ဒီနေ့မှာတင်နဲ့ကျွန်တော်ဘာယုံကြည်ခြင်းထားရမလဲဘာယူပါယုံထားရမလဲဆိုတော့ဖခါငေါအမိမဖြစ်စေခြင်းဘူးဖခါငေါကိုမချက်တဲစေခြင်းဘူးငွေကြီးအတွက်ယုံခံရတဲ့ဘုရားဖခါငေါကိုမထားခြင်းဘူးပင်ပန်းရတဲ့ဘုရားမထားခြင်းဘူးဖခါငေါကိုအဲ့နေပယ်ကိုအုပ်ဆိုးစေခြင်းနဲ့အဲ့နေပေမှာအုပ်ဆိုးခွင့်ရတဲ့ကွန်မန်ဒါတယောက်ဖြစ်စေခြင်းနဲ့ဟာလေလုယာအဲ့တော့ကွန်မန်ဒါဆိုတာဘယ်လိုလူလဲဆိုတော့အဲ့ဒီကွန်မန်ဒါရဲ့အကြောင်းကိုကျွန်တော်စံစာထဲမှာနည်းနည်းပြောပြခြင်းနဲ့အဲ့တော့ပရိုဖက်ဆိုတာဟာဖျားသခင်တန်ရှင်းသောဝိညာဉ်တော် ਨੇ ဗိသိက်တာလေအဲ့ပရိုဖက်လို့ပြောတဲ့ခါမှာပရိုဖက်တွေအမျိုးမျိုးရှိတယ်ပရိုဖက်တွေအမျိုးမျိုးရှိတယ်အာဗြဟံဟာပရိုဖက်ဖြစ်တယ်ကမ္ဘာဦးကျမ်းမှာရေးထားတယ်အာဗြဟံဟာပရိုဖက်ဖြစ်တယ်အဲ့အဗရာဟံဟာကျွေဝတဲ့ businessman လည်းဖြစ်တယ်အဲ့တော့ businessman တွေမှာလည်းဘာရှိလဲ prophet ရှိတယ် hallelujah politics theme ကို prophet ရှိလား politics theme မှာလည်း prophet ရှိတယ်ဒန်ယေလကဝင်ကြီးဝင်ကြီးဖြစ်ပေမဲ့ prophet ဖြစ်တယ် amen ဒီနေ့သင်ဟာဘယ်နေပင်မှာရှိလဲ ministry မှာပဲ prophet ဖြစ်ရထားမှာ prophet ဆိုတာဖခင်ကကျမ်းစာကြောင်းပြီးလာတဲ့ ministry အမှုတော်ဆောင်ပဲ prophet ဖြစ်တာမို့business ကဘာမှာလဲ profit ရှိတယ်နိုင်ငံကြီးလောကမှာလဲ profit ရှိတယ် hallelujah hallelujah အမှုတော်လောကမှာလဲအသင်းတော်မှာလဲ profit ရှိတယ်အကျွန်တော်ဒီနေရာမှာကြည့်ချင်တယ်ဘာကိုတွေးစီချင်လဲဆိုလို့ရှိရင်အီလီယာနဲ့အီလီရှေနှစ်ယောက် profit နှစ်ယောက်ရဲ့ ministry ကိုကျွန်တော်ဒီမှာလေ့လာစီချင်တယ်သူတို့နှစ်ယောက်ကဘယ်နေပေရဲ့ anointing နဲ့ဘုရားသခင်အတိုင်းဒီမှာခန့်ထားလဲဆိုရင် financial realmနိုင်ငံရဲ့စီးပွားရေးနယ်ပယ်ကိုအုပ်စိုးတဲ့ကွန်မန်ဒါတယောက်အနေနဲ့ဖျားခန့်တာ။ကြောက်စရာကောင်းတယ်။ဟာလေလုယာ။ financial commander တွေသူတို့ဟာငွေကြေးနယ်ပယ်ကိုသူတို့အုပ်စိုးထားတာ။နိုင်ငံရဲ့စီးပွားရေးတကားပွင့်သလားပိတ်သလားအီလီယာဘက်ဆက်ထဲမှာရှိတယ်။နိုင်ငံရဲ့စီးပွားရေးတကားပိတ်သလားပွင့်သလားအီလီရှေဘက်ဆက်ထဲမှာရှိတယ်။လူတယောက်ရဲ့မိသားစုတစုရဲ့စီးပွားရေးလုပ်ငန်းပွင့်သလားပိတ်သလားကအေလိယပါဇက်ထဲမှာရှိတယ်။အဲ့အကြောင်းလေးကိုကျွန်တော်တို့အတူတကွကြည့်စေချင်တယ်။အဲ့ဒါဗမာတွေ့ရလဲဆိုတော့ဓမ္မအရာဆိုရင်တတိယဆောင်အခန်းကြီး19မှာအေလိယကနေစကြည့်ရအောင်။တတိယဆောင်အခန်းကြီး19မှာအေလိယအခန်းကြီးစခွန်အခန်းငယ်1မှာဂိလက်ပြည်တရှိပြည်မြို့သားအေလိယကငါကိုးကွယ်သောဣတရေလအမျိုး၏ဖျားသခင်ထာဝရဖျားရှင်တော်မူသည့်အတိုင်းငါအခွင့်မရှိဘဲအင်တန်ကာလပတ်လုံးမိုးမရွာနှင်းမကြရဟုအာဟတ်မင်းအားမွတ်ဆို၏ဘသူပြောလိုက်တာလဲဆိုနိုင်ငံရဲ့ဘရင်ကိုပြောတယ်ငါအခွင့်မရှိရင်လည်းငါအခွင့်ဆိုတာအတိတ်ကငါပြန်မပြောမချင်းအဲ့တော့အေလိရှေပြန်ပြီးမိုးရွာလို့မပြောမချင်းမရွာဘူးအဲ့တော့ကောင်းကင်ကပွင့်သလားပိတ်သလားအေလိယဗဇက်ပွင့်သလားပိတ်သလားနဲ့ဆိုင်တယ်ဟာလေလုယာဟာလေလုယာဒီနေ့မှာကျွန်တော်ကအဲ့ဒီ anointing နဲ့သင်ကိုမိတ်ဆက်ချင်တယ်သင်လည်းဖြစ်နိုင်တယ်အဲ့ဒီဖိတ်သိမ့်နဲ့အဲ့ဒီ level မှာမတ်တရရတဲ့သူကသင်လည်းဖြစ်လာနိုင်တယ်ဟာလေလုယာဟာလေလုယာသင်လည်း commander တယောက်ဖြစ်လာနိုင်တယ်ကိုကိုကိုမျောလင့်ပါဗိသိက်ကိုစာငတ်ပါဗိသိက်ကိုယူပါဗိသိက်ချင်းနဲ့ပတ်သက်ရင်တရားရောက်အတွက်ငါတို့ကတော့အဲ့ဒီချင်းအမိန်ပေးမလဲစောင့်မယ်မဟုတ်ဘူးသင်ကိုယ်တိုင်ဘုရားကသင်ရဲ့ကွန်မန်ဒါတရားရဲ့ power ဗိသိက်ကိုဘုရားမြင့်တင်ခြင်းတယ
တော့အေလိယကဘာဖြစ်လဲဆိုရင်ငါအခွင့်မရှိပဲဆိုတော့ငါမပြတ်မပြောမချင်းအခွင့်ဆိုတဲ့သဘောကငါတကားပိတ်ထားတယ်။ဘာတကားလဲနိုင်ငံရဲ့စီးပွားရေးတကားမိုးမရွာတဲ့အတွက်နိုင်ငံမှာဘယ်သူမှစိုက်ပျိုးရေးလုပ်လို့မရဘူး။သူတို့နိုင်ငံရဲ့အဓိကစီးပွားရေးကစိုက်ပျိုးရေးပဲလေ။အဲ့ဒီခေတ်ကစက်မှုလုပ်ငန်းခေတ်မှာမဟုတ်လား။အဲ့ဒီခေတ်က agriculture ခေတ်လေ။စိုက်ပျိုးမွေးမြူရေးခေတ်မှာမိုးမရွာတော့ဘာသွားလို့စက်မှုလုပ်ငန်းခေတ်ဆိုတစ်မျိုးပေါ့။ဒါပေမဲ့အခုဒီမှာအေလိယကကျွန်တော်တို့ခင်နဲ့ပြောရင်ကွာကျွန်တော်တို့ခင်နဲ့ပြောရင်အင်တာနက်တွေဘာတွေအကုန်လုံးရက်လိုက်တယ်လို့ပဲမိုးရက်လိုက်တယ်ဆိုတော့ဘာမှလုပ်လို့မရတော့ဘူးအခုခင်မှာတော့အကုန်မီးပိတ်မယ်အင်တာနက်ပိတ်မယ်အားလုံးမောင်ချရင်လူတွေကပတ်စံဘေးလဲအိတ်ထဲမှာပဲအားလုံးဘာမှလုပ်လို့မရတော့ဘူးဘာဖြစ်လာလဲဆိုရင်အေလိယငါမပြောမချင်းနဲ့အဲ့ဒါပိတ်နေမယ်အေလိယကခတ်တီတီ तू ပြောပြီးတော့ပြီးသွားပြီ။အဲနဲ့သူ့ဖျားသခင်ကအငဲနှစ်ပါ။ထာဝရဘုရားကြီးနှုတ်ကပတ်တော်အေလိယားတို့ရောက်လာဒီကသင်ဒီဤအရမထွက်သွားတော့အရှိတို့ပြောင်းပြီးယော်ဒန်မြစ်တစ်ဖက်ခေရိ6နားမှာပုန်းရှောင်ပြီးနေတော့။ဒါပေမဲ့အေလိယားတော့နော်ဒီခေတ်မှာသာ तू ရှိရင်ဒီခေတ်မှာ तू ရှိရင်လွယ်မှာမဟုတ်။နိုင်ငံခေါင်းပါနေတာအေလိယားဘယ်ရောက်နေလဲ။အေလိယားဘယ်ရောက်လို့မဟုတ် तू လှုပ်လို့ဖြစ်သွားတာ။နဲအေလိယားကဖျားတယ်ကပုံပြီးရှောင်နေလေဟာတခါတခါကျရင်ကျွန်တော်တို့ကစူပါဟီးရိုးတော့ဘာလို့မဆိုမာဗယ်တွေရလို့ဖြစ်ချင်တာပဲဟုတ်တယ်နော်အားလုံးကအိုင်ရွန်မန်တို့လို့ကပ်တိန်အမေရိကတို့လို့အကုန်လုံးကဆွဲချင်ကြတာကြီးပဲအခုဒီခါမှာအေလိယားကိုဖျားတယ်ကပုံရှောင်နေနေတော့ခေရိတ်ချောင်းလာပါတယ်အဲ့ဒါအေလိယားလည်းခေရိတ်ချောင်းမှာရောက်ပြီးတော့သူ့ကိုဖျားတယ်ထောက်ပံ့တဲ့အရာကိုသူစားပြီးတော့သူနေနေရတယ်အရေးကြီးတာဖျားအတန်ပဲဒီကာလမှာတင့်လူတွေဘာပြောလဲအတန်တည်းဖျားအတန်တိတ်အရေးကြီးတယ်Hallelujah. Amen. Amen. Hallelujah. ဖရာအတန်ပို့အရေးကြီးတယ်ဒီကာလမှာ။ဒါမျိုးတွေရလေကျွန်တော်တို့အခုကဘာမှမြင်နေရတဲ့အရာတွေရဒါမျိုးတွေကစံစာတွေက prophet တွေကအကုန်ကြုံဘူးတယ်။ဖရာသခင်ကကျွန်တော်တို့မခံနိုင်တဲ့စုံစမ်းနှောက်ယှက်ခြင်းလုံးဝမပေးဘူး။ဒါပေမဲ့သင်တို့ဒီခံနိုင်ပြီအကြောင်းစုံစမ်းနှောက်ယှက်ခြင်းအရာနဲ့တကွာထွက်မြောက်တော်လမ်းကိုလည်းပြင်ဆင်တော်မူလိမ့်မယ်။တကောတဆယ်အငယ်73မှာဖရာအဲ့တိုင်းပဲပြောတယ်။ဒါကြောင့်ကျွန်တော်တို့ဖရာထွက်မြောက်ရလမ်းကိုလည်းဖရာပြင်ဆင်ထားတယ်။အဲ့လီယာအဲ့ဒီချိန်မှာနောက်တစ်ခေါက်ကြတော့ဘုရားကပြောပြီလဲဆိုအခန်းငယ်၈လဲရောက်တော့ထိုးနောက်ထိုးကားထာဝရဘုရားကြီးနှုတ်ကပတ်တော်ဒီရောက်လာဒီကအဲ့ဒါနဲ့အေလိယားရှိကိုဘုရားနှုတ်ကပတ်တော်ထက်ရောက်လာတယ်။တင်ထတော့ဇီးဒုံပြီဇရတမျိုးတို့သွားယူနေတော့ထိုးမျိုးနိုင်နေတော့မုတ်ဆိုးမတယောက်ဒီတင့်ကိုကျွေးမွေးမိအကြောင်းငါမှားထားပြီဟုမိန့်တော်မူသည့်အတိုင်းမင်းကငါကျွေးမှုအတွက်ငါမှားထားပြီးသားအဲ့ဒီမုတ်ဆိုးမရှိသွားဆိုတော့အငယ်၁၀မှာအေလိယားဒီထပြီဇရတမျိုးတို့သွား၏။အဲ့ဒါနဲ့အေလိယားဘယ်ကိုသွားပြီလဲဇရတမျိုးကိုအေလိယားသွားပြီမြို့တကားတို့ရောက်တော့ခါမုတ်ဆိုးမသည်ထင်းခွေတည်းရှိအေလိယားလည်းငါတောက်ဆရာရေအနေငယ်ကိုခွက်နဲ့ယူခဲ့ပါဟုဖြစ်၍ဆို၏။အဲ့ဒါနဲ့မိမကလည်းရေကိုယူခြင်းကသွားစဉ်တွင်တဖန်ဖြစ်၍မုတ်တဖဲကိုလည်းတင်းလက်၌ယူခဲ့ပါဟုဆိုပြန်လေမိမကသိဖရားသခင်ထာဝရဘုရားအသက်ရှင်တော်မူသည့်အတိုင်းမုတ်ပြားတပြားမှမရှိအိုးထဲမှမုတ်ညက်လက်တဆုပ်ဘူး၌စီအနေငယ်သာရှိ၏ကျမနှင့်တားငယ်အဖို့ဖုတ်၍စားလိုသောငါ၎င်းစားပြီးမှသေလိုသောငါ၎င်းထင်းစားနှစ်ခုကိုယခုခွေပါ၏ဟုပြန်ပြော၏အငယ်73အေလိယားလည်းမစိုးရိမ်နဲ့ဟာအဲ့လောက်ထိလည်းသူမကြောက်သေးဘူးဟာလေလုယာဟာလေလုယာဘာဖြစ်လို့လဲသူဘယ်သူလဲသူသိတယ်အေလိယားမစိုးရိမ်နဲ့ဆိုသူစားပြီးကုံသွားတော့ဟိုကငက်ပြီးတိတ်သွားရင်သူခွိုင်တတ်တယ်နော်ယောဂါရပြီးတိတ်တာပြဿနာမရှိဘူးငက်ပြီးတိတ်သွားရင်အေလိယားအဆက်ကွဲမှာခုတော်သေးတယ်မုတ်ဆိုးမရဲ့သားငက်ပြီးတိတ်တာမဟုတ်ယောဂါရပြီးတိတ်တာဖြားပြီးတိတ်သွားတာအေလိယားအဆက်ကွဲအေလိယားမစိုးရိမ်နဲ့လို့ပြောတယ်သူမကြောက်ဘူးဘာလို့သူမကြောက်လဲ He is commander သူဟာ command လုပ်နိုင်တယ်သူ့ရဲ့ဘူးထဲမှာရှိတဲ့စီတွေကိုမယော့ဘူး command လုပ်နိုင်တယ်သူ့ရဲ့အိတ်ကဘန်းကောက်ထဲမှာရှိတဲ့ပတ်စံတွေမလျော့သွားဘူး comment လုပ်နိုင်တယ်။သူ့ရဲ့အိုးထဲမှာရှိတဲ့မုတ်တွေမလျော့သွားဘူး comment လုပ်နိုင်တယ်။ရေခဲတက်တာထဲမှာအစားတောက်တွေမပြတ်နေဘူးအတွက် तू ကအမိတ်ပေးနိုင်တယ်။ hallelujah ။အဲ့တော့ तू ဘယ်သူလဲ तू နားလဲတယ်။ He is commander in financial run. ဝေချင်းနေပေမှာအုပ်ဆိုးရတဲ့အုပ်ဆိုးတဲ့အခွင့်အာဏာရှိတဲ့ तू တယောက်ဖြစ်တဲ့အတွက် तू လုံးဝ तू မဆိုးရိမ်။အဲ့ तू ဘာပြောလဲ။မဆိုးရိမ်နဲ့တဲ့။မဆိုးရိမ်နဲ့တဲ့။မုတ်ကရေခဲတက်တာထဲမှာမဟုတ်လေ။မုတ်ကငါးပါးစပ်ထဲမှာ။အဲ့တော့ तू ဘာပြောလဲဆိုတော့သွားယူလိုက်မုတ်ဆိုးမှသွားယူတဲ့အချိန်မှာအေလိယားစပြီးကြေညာပြီအငယ်၁၄ကိုအားလုံးဖတ်ရအောင်သင်နဲ့တင်းသားငယ်ဖို့လို့ဣတရေလအမျိုးသားဣတရေလအမျိုးကြီးဖျားသခင်ထာဝရဖျားမိန်တော်မူဒီကထာဝရဖျားသည်ရေပေါ်မှာမိုးရွာစေတော့မမှုမီတိုက်အောင်
ဦး၌ရှိသောမုံညက်မကုံဘူး၌ရှိသောစီမယောရာဟုမိန့်တော်မူကြောင်းကိုဆင့်ဆို၏မိုးရွာဖို့ပြန်စုမတောင်ကဘာလုံးဆိုင်ရာတော့စီးပွားတတ်တဲ့အလုပ်တော့သူအရင်စုမတောင်မုတ်ဆုံးမတော့ပြောမင်းအိမ်ကိုတော့ငါကောင်းကြီးပေးလို့ရငါနိုင်ငံကိုတော့ကောင်းကြီးပေးလို့မရသေးဘူးနိုင်ငံကိုတော့ဘုရားသခင်မိုးပြန်ရွာဖို့ကောင်းချီးပေးလို့မရဘူး။နိုင်ငံရဲ့စီးပွားကိုပြန်တက်လာဖို့တော့ဘုရားငါ့ကိုမလုပ်ခိုင်းသေးဘူး။မင်းဘုရားငါ့ကိုလုပ်ခိုင်းတာရှိတယ်။အဲမင်းမိသားစုကတော့စီးပွားတက်မယ်။မင်းမိသားစုကတော့စားစရာမကုန်ဘူး။မင်းမိသားစုကတော့ရေခဲတက်တာတွေမှမုန်းမကုန်ပါဘူး။ဟာလေလုယာ။နိုင်ငံကိုတော့ငါ့ကိုဘုရားမခိုင်းတဲ့အတွက်ငါမလုပ်သေးဘူး။အာမင်။အတူမှဘာပါဝါရှိတယ်ဆိုတော့ကော်မန်ဒါ။သူဒီအမိန့်ပေးနိုင်တဲ့အစွမ်းရှိတယ်။စိုးစံအုပ်စိုးထားတဲ့အခွင့်ရှိတယ်။ဒါကြောင့်ယေရှုခရစ်တော်ကတမူးတယောက်ကယေရှုကိုလာပြီးဆူတောင်းခံတယ်ကိုတော့ကျွန်တော်ငယ်သားနေမကောင်းကိုတော့လို့ကိုတော့တခုလုပ်ပေးပါယေရှုကပြောငါကိုယ်တိုင်လာပြီးချမ်းသာပေးမယ်အမယေရှုတမူးကဘာပြောလဲကျွန်တော်ကတဲ့အခွင့်အာဏာရှိတဲ့သူအောက်မှာနေနေတဲ့တမူးဖြစ်ပါတယ်ကျွန်တော်အောက်မှာငယ်သားတွေအများကြီးကျွန်တော်ကအခွင့်အာဏာအောက်မှာနေတဲ့သူကအခွင့်အာဏာရှိတယ်ကျွန်တော်အောက်ကငယ်သားတွေကိုလာဆိုလာသွားဆိုသွားအဲ့ဒါပါလေတမူးတယောက်ရဲ့အမိတ်တမူးတယောက်ရဲ့အခွင့်အာဏာအဲ့တော့သင်ဟာကော်မန်ဒါဆိုတာပါလေတမူးတယောက်ဖြစ်တယ်သင်ဟာငွေရေးကြီးနေပယ်မှာတမူးတယောက်ဖြစ်တဲ့အတွက်သင်ဘာလုပ်နိုင်လဲဆိုလာဆိုရင်လာသွားဆိုရင်သွားအဲ့ဒီအဆင့်ကိုဘုရားကပို့ချင်တာအဲ့တော့ယေရှုကိုအဲ့ဒီတမူးကရှင်းပြတယ်ကိုတော့ကိုတိုင်းလာစရာမလိုပါဘူးတဲ့ကိုတော့ကအနာယောဂနေပယ်နဲ့နတ်ဆိုးတွေနေပယ်မှာကိုတော့အခွင့်အာဏာရှိတယ်။နတ်ဆိုးတွေကိုကိုတော့နိုင်တဲ့အတွက်ကိုတော့ယောဂဖြစ်စေတဲ့နတ်ဆိုးထွက်သွားလို့ပြောရင်ကျွန်တော်ငယ်သားပြန်ချမ်းပါပြီပဲ။လာစရာမလိုပါဘူးတဲ့။ဟာလေလုယာဟာလေလုယာ။အဲ့တော့ယေရှုကိုပြန်သတိပေးတာ။ယေရှုမိနေမှာဆိုလို့တပည့်တွေနဲ့ပေါင်းတာများတော့ယေရှုနဲ့ယုံကြည်ခြင်းနည်းနည်းကျသွားလားမသိဘူး။ယေရှုကိုတမူးကပြန်ပြီးတော့ဟိုပြန်ပြီးသတိပေးရတယ်။ယေရှုတော့ဟုတ်သားပဲ။ပေတရုနဲ့ပေါင်းတာငါယုံကြည်ခြင်းနဲ့ကြသွားတယ်အဲ့လိုပြောချင်တာပေါ့နော်ယေရှုနဲ့ယေရှုကတပည့်တွေနဲ့တွားလိုက်ပါကြည့်ကြည့်လေယုံကြည်ခြင်းမရှိတဲ့မျိုးတွေသင်တို့နဲ့ငါအဘယ်များကာလပတ်လုံးနေရမလဲဒါပဲစူရအိုင်အလယ်မှာမုန်တိုင်းတိုက်တုံးကလည်းတပည့်တွေကကိုတော့ကိုလာနိုးတာလေယေရှုကသူတို့ကိုစိတ်ချပြီးလွတ်တာသူတို့ကပြန်လာနိုးတယ်ခုလည်းကျွန်တော်တို့ဒုတိယကျွန်တော်တို့အခုလည်းယေရှုကခမဲတော်ရဲ့လက်ရာမှာကျွန်တော်နိုးတော့မယ်ဘုရားသခင်ကဘာပေးလဲဆိုတော့အခွင့်အာဏာပေးတာ။ဘုရားသခင်ကဘာလဲဆိုရင်ယေရှုကမင်းငယ်သားပျောက်ပြီးကျမ်းမာပြီလို့ပြောလိုက်တာဟိုမှာပျောက်သွားတယ်။အဲ့ဒါဘာလို့ခေါ်လဲ။ Commander ။ဘုရားအသင်းကို Commander အနေနဲ့ခေါ်တာ။သင်ဟာအဲ့နေပယ်ကိုအုပ်ဆိုးသူ။သင်ဟာအဲ့နေပယ်ကိုအဲ့ဒီနေပယ်ကိုသင်ဟာလွှမ်းမိုးထားတယ်။ချဲ့လေထားတယ်။အဲ့တော့အီလီယာကဘာလုပ်ထားလဲဆိုတော့ငွေကြီးနေပယ်ကိုချဲ့လေထားတယ်။အဲ့ငွေကြေးနေပြီသူဘာလုပ်လိုက်လဲဆိုတော့မင်းအိမ်မှာစားတော့မပြတ်ရဘူးမင်းအိမ်မှာရေခဲတက်တာတွေမှာမကုန်ရဘူးမင်းတို့ရဲ့အိမ်ကစားစရာတွေမင်းတို့အိမ်မှာစံတွေစီတွေအရာအားလုံးကရှံထွက်နေပြီဘုရားသခင်ကတင့်ရဲ့အိမ်ကိုအဲ့ဒီလိုမျိုးဖြစ်စေခြင်းလေဟာလေလုယာပဝင်းကျင်ကိုကူညီရတဲ့အခွင့်ပဝင်းကျင်ကိုပေးနိုင်ရတဲ့အခွင့်ဘုရားအဲ့ဒီလိုမျိုးကောင်းချီးပေးခြင်းလေအကြောင်းဒီမှာဘာတွေ့ရလဲဆိုတော့ authority ဟာနေပယ်အမျိုးမျိုးရှိတယ်authority အခွင့်အာဏာဆိုတာနေပယ်အစင်းစင်းရှိတယ်အခုဒီမှာအီလီယာအပေါ်မှာဖျားသခင်ဒီကာလဒီ season မှာဖျားပေးထားတဲ့ဗိသိက်ချင်းဒီမိသားစုတစုစာအတွက်ဖြစ်တယ်နိုင်ငံအတွက်မဟုတ်နိုင်ငံမှာ judgment ဖျားရဲ့စီရင်ခြင်းရောက်နေတယ်နိုင်ငံမှာအမေမိသားစုအတွက်တော့ရတယ်မိသားစုတွေအတွက်တော့ဟေးမင်းအိမ်မှာမုတ်မပြတ်ရအောင်မင်းအိမ်မှာစားစရာမပြတ်ရအောင်မင်းအိမ်မှာငွေကြေးဆိုင်ရာမခက်ခဲရအောင်ဒီခေါင်းပါနေတဲ့ကာလမင်းကမခက်ခဲရအောင်မင်းကအဲ့ဒီကာလမှာအဖြစ်နဲ့မလျော့ရအောင်စီမလျော့ရဘူးတဲ့ဗျာဟာလေလုယာအဲ့ဒါကိုကွန်မန်ဒါလို့ခေါ်တယ်နောက်တနေရာမှာအေလိယာကိုကြည့်ကြည့်ပါအေလိယာเนาะကျွန်တော်ဘယ်မှာကြည့်မလဲဆိုရင်အခန်းကြီး16အခန်းငယ်41မှာထို့နောက်မှာအေလိယာမင်းကြီးစားတော့ခြင်းကတတ်သွားပါလို့များစွာသောမိုးရွာမြစ်အတန်ရှိသည်ဟုအာဟတ်မင်းအားအာဟတ်အားပြောဆိုနေဘာပြောလိုက်လဲဆိုတော့များစွာသောမိုးရွာမဲ့အတန်ရှိတယ်တကယ်တော့ဘာတမ်းမှမကြောက်သူတပည့်ကိုသွားပြီးကြည့်ခိုင်းတယ်တပည့်ကပြောကိုတော့မတွေ့ဘူးတဲ့6ချိန်ဆူတောင်းလာတော့မတွေ့တကယ်တော့မိုးမရွာသေးဘူးအဲ့မဲ့ prophet ရဲ့နားကသူများနားထက်နည်းနည်းပိုရှင်းတယ် hallelujah ဟိုကမိုးတမ်းမကြောက်အေလိယားကြားတယ်ငါကြားပါတယ်မင်းမတွေ့ဘူးလားမတွေ့ဘူးငါကြားတယ်တော့ပြန်ကြည့်မတွေ့ဘူးငါ
ငါကြားတယ်အာမင်တချို့အရာတွေကသိရင်ငွေကြေးဆိုင်ရာအုပ်ဆိုးမှုနေပယ်ကိုကူးပြောင်းနေတာကိုကျွန်တော်ကြားနေရပြီဒါပေမဲ့တင်းမတွေ့သေးကျွန်တော်ကြားနေရပြီတင်းမတွေ့သေးလားအေးလီယာကြားနေပြီငယ်သားမတွေ့ခဏခဏသွားကြည့်တယ်မတွေ့ပြန်လာတယ်ကိုရောကိုရောကျွန်တော်ကပရိုဖက်တကယ်အမြင့်သားပရိုဖက်တယ်ကိုရောတော်တော်မားလာပဲလေနော်သူတပည့်လေသူတပည့်လေသူဆရာနောက်နောက်ပိုင်းမလိုက်တော့ကြည့်ရတာအေးလီယာကပြောတာတွေများတော့ဒီပရိုဒီငယ်သားနောက်ပိုင်းမတွေ့ရတော့နောက်ပိုင်းအေးလီရှဲလိုက်လာတာမအေးလီရှဲကအားကြောင့်မလို့ပြောတာနောက်တပည့်လေကြာတော့အရင်ငယ်သားတုန်းကကြာတော့အမြင့်အာယုံချို့ရွင်းတာအနောက်ငယ်သားကြာတော့တခါလေးပြောတယ်ဗိတ်သိမ်းနှစ်ဆလိုချင်ရင်းနဲ့ငါကောင်းကင်တွတ်သွားတာကိုမြင်ရမယ်နောက်တစ်ယောက်ကျတော့သူဘာနဲ့ဆံမှုဝဲစစ်လိုက်လဲဆိုတော့အမြင်အာယုံနဲ့ဆံမှုဝဲစစ်လိုက်တယ်။ဟိုငယ်သားတော့ကမမြင်တော့မရဘူးလေ။အခုမင်းမြင်ရမယ်။ဟိုငယ်သားကခုနှစ်ကြိမ်မြောက်တောင်မှလူလက်နဲ့တူတဲ့မိုးတိမ်ပဲတွေ့တယ်လေ။အဲ့ဒါအေးလီယာဘာပြောဆိုတော့တွားတယ်အခုရွာတော့မယ်တဲ့။ကြီးစွာသောမိုးရွာတော့မယ်တဲ့။ကြည့်ဟိုကလူလက်နဲ့တူတဲ့တသေးသေးပဲမြင်တယ်။အေးလီယာကကြီးစွာသောမိုးကိုမြင်တယ်။ဒါကြောင့်ဘာလဲဆိုတော့ဟိုငယ်သားအမြင်အာယုံချို့ရင်းတော့ဗိတ်သိမ်းရှုံးသွား။ဒီမှာရှေ့သူတွေဒီမှာရှေ့သူကြီးစွာသောမိုးတင်လို့ပေါ်မှာဘုရားသခင်ကြွားပြီးတော့မယ်။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။ကြီးစွာသောမိုးပြောကြည့်အောင်ကြီးစွာသောမိုးဒီ2021ဟာငါအတွက်ငွေကြီးဆိုင်ရာကွန်မန်ဒါတယောက်အနေနဲ့မတည့်ရမယ့်နေ့ဖြစ်တယ်။ငွေကြီးနေပယ်ကိုငါဟာအုပ်ဆိုးမဲ့ဘုံမှုတယောက်အနေနဲ့ဘိုးချုပ်တယောက်အနေနဲ့ငွေကြီးနေပယ်ကိုအုပ်ဆိုးတဲ့တပ်မှုတယောက်အနေနဲ့ကွန်မန်ဒါတယောက်ဖြစ်တယ်လို့ကိုယ့်အောင်ယုံကြည်ရမယ်။ဟာလေလုယာ။ဟာလေလုယာ။အဲဆိုဘာကွာတာလဲ။နောက်တနေ့လေးမှာကျွန်တော်ကြည့်စီချင်တယ်။ဓမ္မရာဆိုရင်စတုဒ္ဒဆောင်အခန်းကြီး၄မှာဓမ္မညာဆိုရင်စတုဒ္ဒဆောင်အခန်းကြီး၄မှာအခန်းငယ်၁မှာပရောဖက်အမျိုးသားဤမယားတယောက်ဒီအိနီရှဲထံသို့လာ၍ကိုရော့ကျွန်ကျွန်မဤခင်ပွန်းတည်ပါပြီကိုရော့ကျွန်ဒီထာဝရဘုရားကိုယိုတည်တော်သူဖြစ်သည်ကိုရော့တည်တော်မူဤယခုမှလည်းအကျွေးရှင်သည်ကျမရဲ့မယကျမသားနှစ်ယောက်ကိုကျွန်ခံစေခြင်းကလာပြီဟုကြွေးကြော်လေ၏။ဘာလဲ?ကျွန်ခံစေခြင်းက။ तू သိတယ်။အခုအကျွေးရှင်ကလာပိနေပြီ။ကျမသားတွေကကျွန်ဖြစ်တော့တယ်။ကျမရဲ့ now generation ကအကျွန်ဖြစ်မခံနိုင်ဘူး။အခုသူ့ရဲ့ယောက်ျားကဘာလုပ်လဲဆိုတော့တိတ်သွားပြီအဲ့ဒီယောက်ျားကအရင်တုန်းကအော်ပတိဆိုတဲ့ရေစပီလာနဲ့အာဟတ်ရှီမှာတာဝန်ထမ်းဆောင်တဲ့အမတ်တယောက်ဖြစ်တယ်အဲ့ဒီအော်ပတိဆိုတဲ့သူကအရင်တုန်းကပရောဖက်တွေကိုလှုပ်ကြွေးပြုစုပေးခဲ့တဲ့သူပရောဖက်တွေကိုရေစပီလာလိုက်တက်တုန်းကအဲ့ဒီအော်ပတိကပရောဖက်တွေကိုနေရာပေးလာတယ်မြေကြီးတွင်းတူပြီးထည့်ထားတာမဟုတ်ဘူးတွင်းထဲမှာလို့ပြောတဲ့ခါမှာဆုပ်ဆုပ်ပြက်ပြက်တော့မဟုတ်ဘူးဆုပ်ဆုပ်ပြက်ပြက်ဆိုရင်လည်းနေ့တိုင်းမနေနိုင်ဘူးဖြစ်တယ်တရက်နေ့ရက်ပဲရမှာအဲ့ဒီကာလမှာအော်ပတိကသူ့တို့အတွက်နေရာပြင်ပေးတယ်ပြီးတော့အော်ပတိကသူ့တို့အိမ်မှာဘာလို့ပေးလဲဆိုရင်အမြဲတမ်းအဲ့ပရောဖက်50 50စီကိုဝတ်ထားပြီးတော့သူကျွေးမွေးတယ်သူ property ကိုမျိုးစီကျေးခဲ့တယ်ပါဝင်ခဲ့ပြီးကန့်ခဲ့တယ်အခုဒီမှာကြည့်ကြည့်အောင်သူ့ရဲ့ယောက်ျားမရှိတော့သူ့မိန်းမလက်ထက်မှာအကျွေးရှိတာအကျွေးရှိတော့သူ့သားလက်ထက်ဒီမှာဘာဖြစ်တော့မလဲကျွံဘွားရောက်တော့မယ်အခုအကျွေးရှင်ကလာသိမ်းတော့မယ်ဒါပေမဲ့ကြောက်စရာကောင်းတယ်နော်ကျန်းစာအတီလို့ပြောတယ် prophet ကိုပြုစုတဲ့သူက prophet ရဲ့အကျိုးကိုခံရတပည့်တော်တွေကိုပြုစုတဲ့သူကမသည်30အငယ်40ကျော်မှာရှင်းပြထားတယ်။တပည့်တော်တွေကိုလှုပ်ကြွေးပြုစုကောင်းချီးပေးတဲ့သူကတပည့်တော်တွေရဲ့အကျိုးကျေးဇူးကိုခံရမယ်။ပရောဖက်တွေကိုလှုပ်ကြွေးပြုစုပါဝင်ခဲ့တဲ့သူကပရောဖက်ရဲ့အကျိုးကိုခံရမယ်။အခုပရောဖက်ရှီကသူကအကျိုးလာတောင်းတာ။အဲ့တော့အဲ့ဒီအချိန်မှာဖျားပါဇက်မရှိဘူးပရောဖက်ပါဇက်ပဲရှိတယ်။ဟာလေလုယာ။ပရောဖက်ပါဇက်ကပွင့်ရင်ပွင့်တယ်ပိတ်ရင်ပိတ်တယ်ပဲ။အဲ့တော့သူကဘာလုပ်ရလဲဆိုတော့ပရောဖက်ကိုသူကမျိုးစေ့ကျဲထားပြီးတော့တော်သေးတယ်ဒီမှာဒီမိမဘာဖြစ်လဲဆိုတော့အေးလီရှဲနဲ့တွေ့တဲ့အချိန်မှာအေးလီရှဲကဘာပြောလဲဆိုလို့ရှိရင်မင်းအိမ်မှာဘာရှိတယ်တဲ့ကျမအိမ်မှာ CO2 ပဲရှိတယ်ဒါပေမဲ့ CO2 တိုးကအကျွေးကြည်စေတယ် CO2 တိုးကသူတို့မိသားစုကိုကျွံဘွားကလွတ်မြောက်စေတယ်ဒါကြောင့်သူ့ရဲ့ဖခင်ရဲ့တစ်ချိန်ကပရောဖက်မျက်နှာကိုထောက်ပြီးတော့လှုပ်ဆောင်ခဲ့တဲ့အရာခတ်သိမ်းဟာအခုသူ့သားသမီးတွေက
ဂျွန်ဆိုတဲ့အမင်္ဂလာကြီးလက်အောက်ကနေလွတ်မြောက်ခြင်းရခဲ့တယ်။ဝေကြီးဆိုင်ရာ breakthrough ကျွဲဝခြင်းနယ်ပယ်ကိုရောက်ခဲ့တယ်။အဲ့ဒါကိုဘသူတာဝန်ထမ်းဆောင်ခဲ့လဲဆိုတော့အေလိရှေလုပ်ခဲ့တာ။ဟိုအေလိယာတို့ကလည်းမိသားစုနဲ့ပတ်သက်ပြီးတော့အမိန့်ပေးနိုင်တယ်။ဟိုအေလိရှေလည်းမိသားစုဆရာရဲ့ဘိသိက်တော်နည်းနည်းပါတယ်။အဲ့ဒါပါလို့ဆိုတော့မုတ်ဆိုးမလေးကိုကင်တွေခဲ့ရတယ်။သူ့ဆရာဘိသိက်ပေါ့နော်။ဘယ်ဒါဆရာရဲ့ဘိသိက်နှစ်ဆသောဘိသိက်ဒီတယောက်ကြောင့်နည်းနည်းပူပြတ်တာပြဿနာကျွံဘွားကိုရောက်တော့တယ်။အရင်တော့သားတယောက်ပဲ။ဒီမှာကတော့နှစ်ယောက်တိုးသွားတယ်။အကျွန်မသားနှစ်ယောက်ကကျွံခံရတော့မယ်။ဒါဒဘယ်ပိုးရှင်းလို့ခေါ်တယ်။အာမင်။အဲ့တချို့ကလေနှစ်ဆသောဘိသိက်ပဲလိုချင်တယ်။နှစ်ဆသောအဖိုးခါကြတော့မပေးချင်။အရင်တော့တယောက်စာပဲကောင်းကြီးပေးရတာ။အခုကနှစ်ယောက်စာဒုက္ခရောက်တော့နော်တချို့အကြောင်းကျွန်တော်ကအရင်ကဆရာကြီး David Hazard ဆိုတာ United States ကပဲ David Hazard ရှီကနေပြီးတော့ကျွန်တော်သူ့ရှီကနေဗိတ်သိက်လို့ခြင်းနဲ့သူကဆူတောင်းရင်အဲ့လိုငွေကြေးနမိတ်လက္ခဏာတွေဖြစ်တာတို့သူဆူတောင်းလို့ရှိရင်အရက်တွေရှည်သွားတာတို့သူဆူတောင်းရင်အာရွှေမုန်တွေပေါ်လာတာတို့သွားတွေပြန်ပေါက်တာတို့ဆိုတော့သပင်းတွေပြန်ပေါက်လာတာတို့အယောင်ပြောင်းသွားတာတို့သပင်းတွေကနော်သူဆူတောင်းတဲ့အခါအဲ့တော့ကျွန်တော်ကဟာဒီဆရာကိုကျွန်တော်ကမလေးရှားနိုင်ငံကိုကျွန်တော်တို့ဖိတ်တဲ့အခါမှာသူ့ကျွန်တော်တွေ့တဲ့အခါမှာကျွန်တော်ပြောပြတယ်ငါ့ကိုနေဗိတ်သိက်ကောင်းကြီးပေးငါနှစ်ဆလိုချင်တယ်ဆိုတော့နှစ်ဆမဟုတ်ငါသုံးဆပြီးမှာလေ AV share နဲ့နှစ်ဆပဲတောင်းတာငါသုံးဆပြီးမှာအဲကျွန်တော်သူ့ပြောတယ်ဒါမဲ့အဲ့သုံးဆတွေမှာတခါတယ်တဲ့เนาะ तू ကဘာပြောလဲဆိုတော့ triple inviting နဲ့ triple travel ပါတယ်တဲ့เนาะ तू ကတခါလေကျွန်တော်ပြန်ပြောပြတယ်အသုံးဆတော့ဘိတ်သိက်လေဖုတ်တယ်လို့သုံးဆတော့အဖိုးခခက်ခဲခြင်းတွေ sacrifice လောက်ပါတယ်ရင်ဆိုင်ရလိမ့်မယ်တဲ့เนาะ तू ကကျွန်တော်ဘာဆိုနောက်ပြီးပြောတာအကျွန်တော်ဒီမှာဘာကိုတွေ့ရလဲဆိုတော့အေလိယနော်အေလိယဗိသိက်နှစ်ဆောက်တောင်းတယ်အေလိရှေအခုကျွန်တော်မဟုတ်ဆုံးမှာတော့မဟုတ်ဆုံးမှာပဲဒါမဲ့တာဟိုမှာတယောက်ပဲဒီမှာနှစ်ယောက်နဲ့တိုးသွားတယ်နော်အဲ့တော့သူဒီမှာဘာဖြစ်လဲဆိုတော့ကျွန်တော်နှစ်ယောက်ခံရတော့မယ်အဲ့ဒါနဲ့အေလိရှေကအခုဘာလုပ်ပြီလဲဆိုတော့ဒီမီတာစုကိုသူကကြည့်ကြည့်နော်ဒီချိန်မှာဘာသွားရောင်းရင်အကျိုးအမြတ်ဖြစ်မှာလဲဘာလုပ်ငန်းလုပ်ရင်ဒီခက်မှာမိမိသားစုဟာအကျွေးဘွားနေလို့သူအတိအကျ prophet ပြုတယ်အတိအကျသူပြောတဲ့ဟာအတိုင်းလိုက်နာတဲ့အခါမှာဒီမီတာစုကကောင်းကြီးဖြစ်တယ်အဲဘာလို့ခေါ်လဲသလား commander လို့ခေါ်တယ် hallelujah သင်ဘုရားသခင်ကလေဒီမှာရှိတဲ့ကြီးကိုမောင်နှမလေဒီနောက်ဆုံးသောကာလရဲ့ economy ဆိုတဲ့စီးပွားရေးနယ်ပယ်မှာလဲဘုရားက prophet တွေပေါ်လာစေခြင်း hallelujah နိုင်ငံရေးနယ်ပယ်မှာလဲဘုရားက prophet တွေပေါ်လာစေခြင်း အဲ့ဒီသူတွေဟာသူတို့ပြောရင်တကားပွင့်တယ်သူတို့ပိတ်ရင်ပြန်ပိတ်သွားတယ်အဲ့ဒီလိုမျိုးအခွင့်အာဏာနဲ့လူတွေကိုဘုရားပေါ်ထွက်စေခြင်းတယ် hallelujah အာမင်နောက်ဆုံးသောကာလမှာဘုရားသခင်ဟာ commander in financial realm ငွေကြေးနယ်ပယ်မှာအုပ်စိုးတဲ့ငွေကြေးဆိုင်ရာဗိုလ်မှူးဗိုလ်ချုပ်တွေကိုဘုရားသခင်ဟာပေါ်ထွက်စေခြင်းတယ်တဲ့လို့ပဲဖြစ်ပါစေ hallelujah အခုအေဒီရှဲရတော့ပါလိတော်ရအောင်လို့ပြောလိုက်တဲ့အခါမှာဒီမီတာစုကငွေကြေးဆိုင်ရာလိုထောက်မှုဖြစ်သွားတယ်။အာမင်။အာမင်။မင်းတို့ကလည်းငါလည်းခက်ခဲနေတယ်။မင်းတို့လည်းခက်ခဲနေရဆိုမလို့။ तू ဘာလုပ်လဲဆိုရင်ဒီချိန်မှာထွက်မြောက်ရအောင်လို့ तू ပြေးရ။ဒီမီတာစုအကျွေးဘွားလွတ်သွားတယ်။ဒီမီတာစုရဲ့စီးပွားရေးအောင်မြင်သွားတယ်။နောက်တစ်ယောက်ကတော့ဘာမှလဲဆိုရင်အီလီရှေနောက်တစ်နေရာကတော့ကျွန်တော်တို့ခုနဖတ်ခဲ့တဲ့နော်ဓမ္မအရာဆိုရင်စတုဒ္ဒဆောင်အခန်းကြီး9အငယ်1မှာဓမ္မအရာဆိုရင်စတုဒ္ဒဆောင်အခန်းကြီး9အငယ်1မှာအေလိရှေကထာဝရဘုရားရဲ့စကားကိုနားထောင်ကြာလို့ထာဝရဘုရားမိန့်တော်မူဒီကမနှက်ဖြန်လေးယခုအချိန်ကိုရောက်ရင်ဂျုံမုံညက်တစ်စိတ်ကိုငွေတစ်ချက်မူယောစံတစ်ခွဲကိုငွေတစ်ချက်နဲ့ရှမာရိမြို့တကားဝ၌ရောင်းရလိမ့်မည်ဟုဆင်းဆို၏တကယ်တော့အားလုံးလည်းသိကြပါပဲဒီချိန်နိုင်ငံဟာရှူရီစက်တက်တွေဝိုင်းလာတယ်အဲ့မဲ့ဒီချိန်မှာရှူရီစက်တက်တွေဝိုင်းလာတဲ့ချိန်မှာအေလိရှေကစစ်ဖြစ်နိုင်တယ်မဖြစ်နိုင်နဲ့စစ်တိုက်မယ်အာရှူရီစက်တက်ကိုဘယ်နိုင်ငံကလာတိုက်မယ်သူအဲ့ဒါတွေပရော့ဖက်မပြုရှူရီစက်တက်ကဘယ်ချိန်ပြေးမလဲဘယ်နှလားကြာအောင်မလဲဒီချိန်မှာအစ္စရေးနိုင်မှာလားစီးရီးယားနိုင်မှာလားသူအဲ့ဒါတွေမပြောအစ္စရေးကပြန်တိုက်ဖို့အတွက်လက်နက်တွေလောက်မလားစီးရီးယားကိုပြန်တော်လှန်ဖို့ကသူတို့မှလက်နက်အင်အားရှိမလားအားလုံးကနိုင်ငံထဲမှာငွေကြေးချက်တွေခက်ခဲနေပြီအဲ့တော့အစ္စရေးနိုင်ငံရဲ့နိုင်ငံကိုဘယ်သူကူမှလဲဘေးနိုင်ငံမဟာမိတ်တွေကလာပြီးကူကြမှာလဲအေဒီရှေအဲ့အရာတွေတခုမှမပြောအေဒီရှေသူပါပြောလိုက်တယ်ဆိုတော့မနက်ဖြန်နေဒီချိန်ရောက်ရယ်ရှမာရိမြို့တကားပေါ်မှာဈေးရောင်းတာတွေ့ရမယ်ငါမနက်ဖြန်နေညမှာဈေးရောင်းပွဲတော်တစ်ခုတွေ့တယ်ဒါပဲသူဟာလဲ
ဒီချိန်မှာအားလုံးသိကျင်တဲ့ prophecy ကအဲ့ဒါမဟုတ်ဘူး तू prophecy ကမနှက်ပြန်နေဒီချိန်မှာဇေယောင်းပွဲတော်တစ်ခုရှိတယ်ဒါပဲ तू ပြောလိုက်တာဇေနုံနဲ့ခွတ်တိအဲ့မှာတဲ့စံနေ ਉਹ တဲ့ငွေတစ်ချက်နဲ့ရောက်လာငါတွေ့တယ်ဒါပဲအားလုံးကဒီချိန်မှာဒီဖြေလိုချင်တာမဟုတ်ဘူး prophet ဒါပေမဲ့ तू ဟာ financial nepen မှာစိုးစံနာတဲ့ပုံမှုတစ်ယောက်ဖြစ်တယ် hallelujah ငွေကြီးဆိုင်ရာ prophet ဖြစ်တယ် amen သင်ငွေကြီးဆိုင်ရာ prophet ဖိတ်တဲ့ဖရာသင်ကိုပေးခြင်းတယ် hallelujah hallelujah သင်ဟာသင်မိသားစုအတွက်ငွေကြီးဆိုင်ရာ prophet ဖြစ်နိုင်တယ်သင်ရဲ့ကုမ္ပဏီအတွက်ငွေကြေးဆိုင်ရာ profit ဖြစ်နိုင်တယ်သင်ဟာသင်ရဲ့နိုင်ငံအတွက်ငွေကြေးဆိုင်ရာ profit တယောက်ဖြစ်နိုင်တယ်ဘုရားသင်ကိုအဲ့ဒီလို commander in financial rank ဒီငွေကြေးဆိုင်ရာ territory ကြီးကိုသင်အုပ်ဆိုးထားစေချင်တယ်သင်ပြောတဲ့အတိုင်းဖြစ်လာမယ် hallelujah ဒီကုမ္ပဏီမှာဆရာကုမ္ပဏီမပြောပါနဲ့ကျွန်တော်တို့အခုလောလောဆယ်ကုမ္ပဏီမှာအလုပ်လျှောက်တာတော့မရဘူးဆို no သင်ဘက်ကတော့ယုံကြည်ခြင်းထားရမယ်။တင့်ဘက်ကတော့ဇွဲရှိရမယ်။ဒီခါလေးဘုရားကြီးပဲကျွန်တော်တို့အားကိုးတယ်။ကိုကတကြက်မှတရက်မှဘုရားသခင်သုံးလို့ရအောင်လုံလဝရိယအာမဆိုင်ဘူးဆိုရင်လည်းမရအောင်။ကျမ်းစာပြောပြီးသားတုတ်တန်30အငယ်4မှာပြင်းရည်သောသူကတော့ဆင်းရဲခြင်းတို့လည်းကောင်းလုံလဝရိယရှိသောသူသည်ကြွယ်ဝခြင်းတို့လည်းကောင်းရောက်တတ်တယ်။အပြင်းလို့တော့မရဘူး။ဆရာကုမ္ပဏီကအခုတော့အလုပ်ပြုတ်သွားတာကြာ။မဟုတ်။ဘုရားသခင်ကတင့်ကိုပိတ်ပိတ်ပေးခြင်းနဲ့ဒါမဲ့လေကျွန်တော်တို့ကတော့ပြင်းလို့တော့မရဘူးဆိုတော့နားလေရမယ်ဒီနေ့ကျွန်တော်တို့သင်နေတဲ့အရာဒီ small miracle တွေကြောင့်ပြောနေရမို့နမိတ်လက္ခဏာတိတိလေးတွေကိုပြောနေရမို့ငွေကြေးဆိုင်ရာဒေါ်လာ100 200တိုးပွားသွားတာတွေပြောတာမဟုတ်ဘူးဒီနေ့ကျွန်တော်ပြောနေတာဒီနောက်ဆုံးသောကာလရဲ့ economic recession ထဲမှာဘုရားသခင်ဟာသင်ကို commander တယောက်ဖြစ်စေခြင်းနဲ့ဒါကြောင့်ယောသကအေဂုတုတိုင်းပြည်ရဲ့အချိန်အဝါကြာသွားတဲ့အချိန်မှာယောသကခါနန်ပြည်ရလူတွေအစာခေါင်းပါလို့အီဂျစ်ကိုရောက်လာတယ်။အီဂျစ်မှာလည်းစားစရာပြတ်သွားပြီးကဘာမှာလည်းလူတွေကအီဂျစ်ကိုမျောလာပြီ။ဘသူကဒီငွေနဲ့ငွေကြေးနဲ့ပဲကိုဘသူစီစစ်မှာလဲ။ဘသူကင်မှာလဲယောသကင်လိုက်တယ်။ယောသကင်ခွင့်ရတယ်။ဟာလေလုယာ။ဟာလေလုယာ။ယောသကင်ခွင့်ရယောသမာလည်းအဲ့လိုကင်ခွင့်ရဖို့အတွက်မီတင်တော့ထိုင်လိုက်ရတယ်တနာကြီးအဲ့ဒီမီတင်မှာအိမ်မက်တွေကိုအနက်ပြန်သူကအိမ်မက်ပဲနဲ့ဝိညာဉ်စုခြေစုပဲရှိတာမဟုတ်ဘူး wisdom လည်းရှိဘုရားသခင်အဲ့ဒီ wisdom ပေးပါစေတင်ရတနာကြီးမကဘူး10နာရီမီတင်ထိုင်ခွင့်ရမှာပါမီတင်ထိုင်ခွင့်ရတဲ့ဖာရောဘုရင်တွေလည်းအများကြီးနဲ့တွေ့ခဲ့မှာပါဒါပေမဲ့လည်းယောသကတစ်ချိန်ပဲတနာကြီးလေးခဏလေးပဲမီတင်ထိုင်ခွင့်ရတယ်ဒါပေမဲ့အဲ့ဒီမီတင်ကနောက်ဆုံးသူတို့ရဲ့ကဘာရဲ့လူတွေငပ်ပြတ်မှုတွေကိုကင်တွယ်မဲ့မျောလင့်စရာတော့တူးတဲ့တော့သူရောသက်ဖြစ်လာခဲ့အဲ့ဒါ financial net ပဲမှာအုပ်ဆိုးသူလို့ခေါ်တယ်သင်ကိုဘုရားသခင်ကဒီနေ့မှာအဲ့ဒီငွေရေးကြေးရေး net ပဲမှာချေလေအုပ်ဆိုးခွင့်ရတဲ့ commander တယောက်ဖြစ်စေခြင်းနဲ့အာမင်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  hallelujah ညကျွန်တော်ကငွေရေးကြေးရေးလို့ပြောတဲ့အခါမှာတချို့ကငွေယူတက်မှတ်ခြင်းကအပြည့်ရဲ့မူလအစားဖြစ်တယ်ဒါလေးဘာမှမလုပ်နဲ့ဒီကျမ်းပိုက်တွေကျွန်တော်တခါမဖတ်ဘူးတာမဟုတ်ကျွတ်ဒါပေမဲ့နောက်ဆုံးသောကာလမှာအင်းဝင်ကလေးတရားဟောမလားဘာလို့မလဲအရာခသိန်းအောင်ငွေကြီးကြီးလို့ပါတယ်ကျွန်တော်မလေးရှားနိုင်ငံမှာမြန်မာလူမျိုးတွေအလုပ်လုပ်ရတယ်အင်းဝင်ကလေးသွားမယ်ကိုကလုပ်ငန်းရှင်မဟုတ်တော့ခွင့်တောင်းရတယ်အလုပ်ခွင့်တောင်းရတဲ့အခါမှာကိုကငွေကြီးနဲ့ပဲကိုမစိုးစံတော့ကိုကအင်းဝင်ကလေးမဟောရသူများအင်းဝင်ကလေးဟောတဲ့အချိန်မှာကိုကမနှက်စင်နိုင်ရည်ညစင်နိုင်အထိအလုပ်လုပ်ရအချို့တွေဆိုရင်ဒီထက်ပိုပြီးတော့အဆင်မပြေနိုင်တဲ့အလုပ်တွေမှာဆိုရင်သူတို့ကနားရက်တွေမရှိဘူးတလလုံးလုံးတနေ့လုံးလုံးနေ့တိုင်းညောင်းကြိုက်ပြီးလုပ်တယ်အဲဒီနေပြာနေလွတ်မြောက်ဖို့အတွက်တရားဟောတဲ့အခါမှာလည်းတချို့ကဝင်နောက်ရက်တယ်ငွေရတက်မှတ်ချင်းကြောင်းနေမဟောနဲ့ဟောငွေမရှိလို့သူတို့တနေ့လုံးအဲ့မှာအလုပ်လုပ်တော့ဖျားလည်းမရှိခိုးအောင်တရားလည်းမဟောအောင်노ထားမှုလည်းမလုပ်အောင်နမိတ်လက္ခဏာလည်းမလုပ်အောင်နောက်ဆုံးတော့ကာလမှာအေးဝင်ကလေးတရားတောင်းဖို့အတွက်ဖျားကတင့်ကိုဒီနေ့အမီးကနေခေါင်းကိုပြောင်းချင်တယ်ဖျားဖြစ်တယ် hallelujah အဲကြောင့် Israel တွေကိုအီဂျစ်မှာအလုပ်လုပ်နေတဲ့ဘဝနေပြီးတော့အီဂျစ်လူတွေရဲ့စီးစိမ်တွေကိုတဲ့ပြီးအီဂျစ်ကထွက်သွားတဲ့ဘဝဖျားပို့ဆောင်ခြင်းနဲ့ဖျားဖြစ်တယ် hallelujah အီဂျစ်လူတွေရဲ့စီးစိမ်ကိုတဲ့ပြီးတော့တောထဲမှာဂန္ဓာရတောထဲမှာတဲတော်ဆောက်ခိုင်းတဲ့ဘုရားရွှေနဲ့တဲတော်ဆောက်ခိုင်းတဲ့ဘုရားဖြစ်တယ် hallelujah ဒီနေ့အီဂျစ်လူတွေရဲ့ဥစ္စာတွေကိုမပြီးတော့တင်းနဲ့ကျွန်တော်အေးဝင်ကလေးထွားမယ်အချိန်ဖြစ်တယ်အဲကြောင့်ဘုရားအသင်ကိုအစွမ်းတတ္တိပေးခြင်းနဲ့တင်းကို financial level မှာ commander တယောက်ဖြစ်စေခြင်းနဲ့ hallelujah amen amen
ဒါကြောင့်တချို့သောသူတွေရဲ့ mindset တွေကြောင့်ဘဝမှာယုံကြည်မှုတွေမလွဲစေချင်ကျွန်တော် American man นี่ကျွန်တော်ကလုပ်တယ် American man นี่ကျွန်တော်နေ့တိုင်းလုပ်နေမှာကျွန်တော်နေ့တိုင်းထမင်းစားနေတာအားလုံးလည်း American man นี่နဲ့စားနေတာမဟုတ်ကျွန်တော်ကလူတွေကိုယုံစီချင်တာတခုပဲကျွန်တော်ကကျွန်တော်တို့ဖခင် commander တယောက်အနေနဲ့ခန့်ထားတယ်ဒါကြောင့်ကျွန်တော်တို့ command လုပ်လို့ရတယ် hallelujah သူ့ဘာသူဘယ်ကနေပဲရောက်ရောက်အဲ့ဒါကျွန်တော်နားမလဲအာမင်ဟာလေလုယာအေလိယမုတ်ဆိုးမကိုဟဲ့နင်ဒီနေ့စက်စီရကိုဘက်ဆိုင်ရလားဘေဘက်ဆိုင်ရလဲမစက်ခိုင်းအောင်နင်စီရပဲစီလာတာနှမ်းစီလာမလို့အရေးကြီးတာဘူးတဲ့ကိုစီရောက်လာမလျော့ဘူးပဲဟာလေလုယာကျွန်တော်ယုံကြည်တင်းတို့ရေခဲတက်တာတွေကဟာလေမလျော့အောင်အာမင်တင်းတို့ရဲ့ဘန်ကောက်ထဲမှာရှိတဲ့ငွေကြီးဆိုင်ရာချွေဝါမှုတွေမလျော့ရအောင်ဟာလေလုဒါပဲဘယ်လိုပုံစံနဲ့ရောက်လာလဲဘယ်လိုနီးနန်းနဲ့ရောက်လာလဲဘသူပို့လိုက်တာလဲဘယ်လိုမျိုးရောက်လာတာလဲဘသူပဲရောက်ရောက်အာမင်hallelujah အရေးကြီးတာတော့ဘုရားသခင်ကျွန်တော်တို့အဲ့ဒီနယ်ပယ်ကိုစိုးစံနိုင်နေဆိုတာကိုသိစေချင်တယ် amen ဒါကြောင့်ဒီရည်ရွယ်ချက်ကြောင့်တခုတည်းကြောင့်ပဲကျွန်တော်တို့ဒီငွေချေးဆိုင်ရာနမိတ်လက္ခဏာဆုတောင်းတာဒါပေမဲ့နားလည်စေချင်တဲ့အရာကတော့ကျွန်တော်တို့ဟိုဘုရားသခင်ဟာအေလိယအေလိရှေတို့အပေါ်မှာဗိသိက်တဲ့အရာဒီသင်အပေါ်မှာလည်းရောက်နိုင်တယ် the same spirit that raised jesus from the graveယေရှုကိုတေခြင်းကထောက်မြောက်စေသောထိုဝိညာဉ်တော်သည်အခြားဝိညာဉ်တော်မဟုတ်ထိုဝိညာဉ်တော်သည်သင်တို့အထင်၌ကျင်းကွတော်မူလေ။တေစီတက်တော်သင်တို့ရဲ့ကိုယ်ကာယကိုပင်ရှင်စေတော်မူ၏။ထိုဝိညာဉ်တော်ဘေးဝိညာဉ်တော်လေယေရှုကိုတေခြင်းကထောက်မြောက်စေတဲ့ဝိညာဉ်တော်။အာမင်။ယေရှုကိုတေခြင်းကနေထစေတဲ့ဝိညာဉ်တော်သည်သင်တို့ထင်၌ကျင်းကွတော်မူလေ။ဘုရားသခင်ကသင်တို့နားလည်စေခြင်းတယ်။အေလိယပေါ်မှာကျင်းကွတဲ့ဝိညာဉ်အေလိရှေပေါ်မှာကျင်းကွတဲ့ဝိညာဉ်ထိုဝိညာဉ်တော်သည်သင်တို့အပေါ်မှာကျင်းကွလေ။မကျွန်တော်တို့လိုနေတာပါလေအဲ့ဒီတကူကိုအသုံးပြုခွင့်ရတယ်ဂျေဇုတော်ပဲလိုအပ်နေတာအကြောင်းဂျေဇုတပါးမှထပ်ဆင့်တပါးဘုရားပို့ဆောင်ခြင်းလားအာမင်ဒီနေ့ဘုရားအသင်ကို another level of grace သင်ကို another level of grace ဆိုတဲ့ဂျေဇုတော်နောက်တပါးကိုဘုရားအသင်ကိုခံရစေခြင်းလေငွေကြီးဆိုင်ရာအတွက်ဂျေဇုတော်ကပါလေကိုရောဟုတ်ကျောင်းလုံးလေးခက်ခဲနေတယ်ကိုရောဒီကာလအလုပ်တွေမရတဲ့ဟာတွေကိုရောအလုပ်တွေပေးပါကိုရောအိုးဒီကာလမှာဘေးမှာကျွန်တော်တို့ဘုရားအဲ့ဒီပုံစံတော့စုမတောင်းဘူးမဟုတ်တောင်းရတယ်အခုလည်းတောင်းရတယ်သူတွေရှိမှာပဲကျွန်တော်တို့ဘုရားအဲ့ဒီလိုမျိုးပဲအတနာခံတဲ့ prayer တွေမှာပဲမနေစေချင်ဘုရားအသင်ကို commander တယောက်ဖြစ်စေချင်တယ်အသင်ကိုဘုရားသခင်ဟာယောသက်လိုမျိုးကိုရောကျွန်တော်တို့လူတွေအလုပ်တွေမရှိဘူးနော်ကိုရောအစ္စရေလလူတွေအလုပ်မလို့ယောသက်ကအဲ့ဒီဟာတွေကဘုရားသခင်ရှိတော်မလို့ငါရှိမှာတင်ရငါနဲ့တင်ပြီးတယ်အာမင်ဘုရားအဲ့ဒီလိုမျိုးယောသက်ကိုစီစဉ်စေချင်တာ hallelujah အဲ့လိုမဟုတ်ရင်တော့အေးငါဆူတောင်းအောင်မဖြစ်လားဘုရားတခင်တင့်ကိုတာဝန်ယူစေချင်တယ်တင့်ကိုဒီမြေကြီးမှာစိုးဆန်ရတဲ့အခွင့်ပေးချင်တယ်အာမင်ဟာလေလုယာဟာလေလုယာဟာလေလုယာအားလုံးပြောကြည့်ရအောင် financial commander financial commander hallelujah ကိုရဘာရှန်ဒဘာခီရဘာဟဆန်တာရဘာယာလေကာတာရဘာယာအီလီရှေနဲ့ပတ်သက်ပြီးကျွန်တော်နည်းနည်းတော့ကြည့်ချင်တယ်ဓမ္မရာဆိုရင်စတုတ္တဆောင်အခန်းကြီး၄အငယ်၄၂နှစ်ပါဓမ္မရာဆိုရင်စတုတ္တဆောင်အခန်းကြီး၄အငယ်၄၀နဲ့နှစ်ပါတပန်ဘာလရှလိရှာမြို့မှလူတယောက်ဒီလာ၍အဦးသီးသောမူယောဆန်ဖြစ်လှုပ်သောမုတ်လုံး၂၀နှင့်အိတ်ထဲအိတ်၌ထဲ့သောအသီးအနှံများကိုဘုရားသခင်လူထံသို့ဆောင်ခဲ့၏အေလိရှေကလည်းဤလူများကိုကြွေးလော့ဟုဆိုလင်ဂျွန်ကအဘယ်သို့နည်းကျွန်တော်တို့ဒီကျွန်တော်ဒီလူတရားကိုဤမြနဲ့ကြွေးနိုင်ပြီလို့ဟုမေးလင်အီလိရှေကဤလူများကိုကြွေးလို့သာရဖျားမိန်တော်မူသည့်တိုင်ဤသူတို့ဒီဝါစွာစားကြတော်လဲစားစရာကြံကျွင်းလိမ့်မည်ဟုမိန်တော်မူကြောင်းကိုပြောဆိုတော်ကျွန်ဒီသူများရှိမှထဲ၍သာရဖျား၏စကားတော်နှင့်အညီသူတို့ဒီဝါစွာစားကြ၍စားစရာကြံကျွင်းလျက်ရှိ၏စားစရာကြံကျွင်းရရှိတယ်လူအယောက်တရာကိုမုတ်အလုံး20အဲ့ဒီမုတ်အလုံး20တောင်မှသူများလာလှူလို့လှူတော့လှူတယ်မလောက်ဘူးဖြစ်တာဒါပေမဲ့အေလိရှေကဘာလုပ်တော့လဲဆိုတော့ကဲငါရထားတဲ့ဒီအလှူနဲ့လူတရာကိုငါကျွေးမယ်လူတရာကိုငါတို့ဒီနေ့ညမှာငါတို့ကျွေးရအောင်အဲ့တူနေရပြကျွန်တော်တို့မလောက်ဘူးနော်မဟုတ်ဘူးတဲ့မလောက်တာမဟုတ်ဘူးတဲ့လောက်ရုံမကောက်ပို့တော်ပို့ဦးမှာပြတ်တယ်အာမင်အဲ့ဒါဟာပါလဲဆိုတော့ငွေကြီးနေပယ်ကိုအုပ်ဆိုးထားတဲ့သူတွေပဲအဲ့လိုပြောနိုင်တယ်မဟုတ်ရင်ကျွန်တော်တို့မလုပ်မှသာကိုရောရဲ့ကိုရောမဆာပါဗျာကိုရောဒီနေ့ညမှာဖျားအဲ့ဒါအုပ်ဆိုးသေးတာမဟုတ်ဘူးဖျားအသင်ကို
ငွေကြီးနေပြည်မှာတပ်မှုဖြစ်စေခြင်းတဲ့ငွေကြီးနေပြည်မှာကော်မန်ဒါဖြစ်စေခြင်း hallelujah အဲ့တော့အဲ့ကော်မန်ဒါကဘာစကားပြောလဲကော်မန်ဒါစကားပဲပြောတယ်မလောက်တဲ့စကားတွေလာမပြောနဲ့ပို့လိုက်မယ်အာမင်သူတပည့်ကတကယ်ကြွေးကြည့်လိုက်တာအေးပါကြည်ပါအောင်မယ်ဆိုသူကြွေးကြည့်လိုက်တာတကယ်ပို့နေတယ် hallelujah တကယ်ပို့နေတယ်အဲ့ဒါကော်မန်ဒါဖြစ်တယ် amen amen ယေရှုနောက်တစ်ယောက်ကတော့သခင်ယေရှုခရစ်တော်ဖြစ်တယ်ယေရှုခရစ်တော်ကလူအယောက်4000ကိုဘာလုပ်လိုက်လဲဆိုလို့ရှိရင်မုတ်ခုနှလုံးနဲ့ငါးကလေးအနှဲငယ်နဲ့ကျွေးလိုက်တာတောင်းက9000ပြန်ပို့လာတယ်ဟာလေလုယာလူရောက်9000ကျတော့မုတ်ငါးလုံးနဲ့ငါးနှစ်ကောင်နဲ့ကျွေးလာတောင်းက12000ပို့လာတယ်တပည့်တွေကပြောတယ်ကျွန်တော်တို့တို့ကျွေးဖို့တော့ပတ်စံမလောက်ဘူးကျွန်တော်တို့တို့ကျွေးဖို့တော့ကျွန်တော်တို့မလောက်ဘူးနော်လို့ပြောတဲ့အချိန်မှာယေရှုခရစ်တော်ကတို့စားဖို့ငါတို့ပေးရမယ်ငါတို့တာဝန်ယူမယ်သခင်ယေရှုခရစ်တော်ရဲ့ ministry ဟာတရားဟောပွဲတစ်ပွဲမှာလူအယောက် 9000 စားဖို့ပါတာဝန်ယူခဲ့တာဒီနေ့မှာယုံကြည်သူဟာငွေကြေးဆိုင်ရာမှာ commander တယောက်မဖြစ်ထားရင်တင့်တရားဟောပွဲဟာ bike ဟောင်းလောင်းနဲ့ပဲပြန်လွှတ်ရတဲ့နေရည်တွေဖြစ်လာနိုင်မယ်လူတွေကစားစရာအဆင်မပြေကျွန်တော်တို့မလေးရှားနိုင်ငံမှာတရားဟောပွဲလုပ်ရင်အကျိုးပို့လုပ်ရတယ်ကျွန်တော်မလေးရှားနိုင်ငံမှာအကုန်ကြဆုံးကျွန်တော်တို့ crusade လုပ်ရင်ဒီဇင်ဘာလဆိုရင်ကျွန်တော်တယောက်ထဲမှာတင်ဒီဇင်ဘာလဆိုအနည်းဆုံးတရားဟောတာပွဲ30ဟောတယ်ဒီဇင်ဘာမှာဆိုခရုစိတ်ကြီးပဲအဲ့ဒီလတိုင်းလတိုင်းမှာကားအချို့ဖို့အကုန်လုပ်ပြီးတယ်ပွဲတိုင်းကိုတချို့ပွဲတွေကလူပေါင်းများစွာလာတယ်တချို့ပွဲတွေကတော့ကျွန်တော်တို့เนาะဒီပါလေအနာငိမ့်ချင်းနဲ့တကွလူတွေကိုကားတွေနဲ့အချို့ဖို့လုပ်ချို့ဖို့လုပ်ရင်လည်းမတူတကယ် factory တွေတစ်ခုနဲ့တစ်ခုနေရာပေါင်းများစွာကိုကျွန်တော်တို့ကအချို့ဖို့တွေအများကြီးစီစဉ်ပြီးတော့ကျွန်တော်လုပ်ကြတယ်ပွဲပေါင်းများစွာကိုကျွန်တော်တို့ဘယ်နေရာကားမှငွေကြေးမလာပါဘူးကျွန်တော်တို့ဘုရားသခင်ဟာကျွန်တော်တို့ကိုယ်တိုင်အဲ့ဒီပွဲတွေကိုကျွန်တော်တို့လုပ်ကြတယ်ကျွန်တော်တို့ကိုယ်တိုင်ကဘာဖြစ်လာလဲဆိုတော့ financial level မှာ commander ဖြစ်စေခြင်းဖြစ်စေခဲ့တယ်ဘုရားသခင်ဟာအဲ့ဒီအရာတွေကိုလုပ်နိုင်ခဲ့တယ်တပွဲလုပ်ဖို့တောင်မှတအားကုန်တယ်အဲ့မဲ့ဘုရားသခင်ကပွဲ30လဲကျွန်တော်တို့လုပ်ခိုင်းတယ်ပွဲ50လဲလုပ်ခိုင်းတယ်ပွဲ100လဲဘုရားသခင်ကလုပ်ခိုင်းတယ် hallelujah ဘုရားကျွန်တော်တို့ငွေကြေးကြောင့်ငွေကြေးကြောင့်အင်္ဂလိပ်တရားဟောဖို့အဟံတားဖြစ်တာတွေဘုရားအလိုမရှိနောက်ဆုံးသောကာလမှာလူမျိုးပေါင်းတို့ဟာတတ်တည်ဖြစ်မဲ့အကြောင်းနိုင်ငံတော်နဲ့ရှင်တော်ဧဝံဂေလိတရားကိုဟောရမယ်တို့ပြီးမှအဆုံးဖြစ်မယ်သင်ဟာချီဆောင်ခြင်းမိမဲ့ generation ဆိုရင်နောက်ဆုံးသောကာလမှာဧဝံဂေလိဟောရမယ်အဲ့မဲ့ငွေကြီးကြောင့်ဟိုဟာလည်းမလုတ်ကအောင်ဒီဟာလည်းလုတ်ခွင့်မရအောင်ဟိုဟာဆိုအလုတ်ကမအောင်ဒီဟာဆိုအလုတ်ကမလုတ်ဒီဟာဆိုအလုတ်ကမပြီးသေးဘူးဘုရား hallelujah ဘုရားအဲ့ဒီနေပယ်ကိုသင်အောင်အဲ့ဒီနေပယ်ကိုသင်အောင်အောင်မြင်စေခိုင်းခြင်း hallelujah အဲ့ဒီနေပယ်ကိုသင်အောင်ကြော်လွှားစေခြင်း hallelujah ဒါကြောင့်ကျွန်တော်ဒီနောက်ဆုံးသောကာလမှာကျွန်တော်တို့ဒီနှုတ်ကပတ်တော်လိုအပ်တယ်ကျွန်တော်တို့ကိုအီချစ်ကနေထွက်လာပြီးတော့အီချစ်တကယ်ရွှေတစားငွေတစားမှပြီးတင်းတော်ပြန်ဆောက်ဖို့အတွက်ဘုရားကျွန်တော်တို့အသုံးပြုခြင်းတယ် amen hallelujah အီချစ်လူတွေရဲ့လက်အောက်မှာအလုပ်လုပ်ခဲ့ရတာကြာပြီ Israel တွေငွေရေးကြီးချို့တဲ့တုန်းပဲမလုံလောက်မှုတွေနဲ့ပြည့်နေတုန်းပဲအစင်မပြေမှုတွေနဲ့ပြည့်နေတုန်းပဲဒါပေမဲ့ဘုရားသခင်ကဒီတခါတော့မင်းတို့ကအဲ့ဒီနေပယ်ကထွက်မြောက်ရလမ်းပေးမယ်အဲ့တော့ prophet ကိုစေလွတ်တယ်ဘုရား hallelujah ဘုရားသခင်က prophet ကိုစေလွတ်တယ်ဟောရှေကိုကျွန်တော်ကြည့်ရအောင်ဟောရှေနော်ကျွန်တော်တို့ဟောရှေအခန်းကြီး7မှာဟောရှေ7အငယ်73မှာထာဝရဘုရားသည် prophet အားဖြင့် hallelujah ဘုရားသခင်သည် prophet အားဖြင့်ဣသရေလကိုအေဂုတုမှကင်နှုတ်၍ပရောဖက်အားဖြင့်စောင့်မတော်မူ၏အာမင်ဤချစ်ကနေဣသရေလထွက်လာတာဟာဝိညာဉ်ကြီးရာပဲထွက်လာမှာမဟုတ်ဘူးသူတို့ဟာအမီးအနေနဲ့ဤချစ်လူတွေရဲ့အောက်မှာအလုတ်လုံနေတဲ့ဘဝကနေခေါင်းအနေနဲ့ပြောင်းသွားတယ်ဤချစ်လူတွေစီးပွားအကုန်ပြတ်ကုန်ပြီဤချစ်လူတွေအားလုံးက broke ဖြစ်ကုန်ပြီဤချစ်လူတွေစီးစိမ်တွေကိုလည်းမလာမမရင်လည်းကြောက်တယ်နောက်ထပ်လည်းအဆုံးမခံနိုင်တော့တာဥတွေလည်းတေကုန်ဒီဣသရေလတွေနဲ့ကတော့ငါတို့ရစ်တီရစ်တီလှုပ်လို့မရဘူးတကူဆိုငါတို့ခံရမှာသူတို့သိအာမင်ဆရာဂျောရှုအာအေးနဲ့ရစ်တီရစ်တီသွားလှုပ်လို့မရဘူးဒီမှာပါဝင်တဲ့သူတွေနဲ့ရစ်တီရစ်တီလှုပ်လို့မရဘူးတကူဆိုဘုရားသခင်ကသူ့ဘက်မှာငါနေမယ်လို့ပြောတယ်ငါဘိတ်သိက်ခံသူ့ဘက်မှာငါနေမယ်လို့ပြောတယ်သင်ဟာဘုရားရဲ့ဘိတ်သိက်ခံသူဆိုရင်ဘုရားသင်ဘက်မှာနေမှာအဲ့တော့လူရက်တည်တယ်။သွားမလုံနဲ့။သူ့ကိုကူညီရင်ကူညီမကူညီရင်သွားပြီးပြဿနာသွားမချရတဲ့ငါထိ
သူကတိတယ် Israel Egypt တွေကတိတယ်သူမင်းတို့ဘာလို့ကျင်တာလိုချင်လိုချင်ယူကွာဒါပဲလားဒါပဲမဟုတ်ဟိုအထက်ကလည်းလိုချင်အဲ့ဒါလည်းတဲဝါတဲဝါကြတယ်အားလုံးတချို့ဆိုနေဝါလို့တော့မှလမ်းမှာနှစ်မျိုးအဲ့ဒါသူတဲလာကြတယ်အားလုံးနောက်ဆုံးကလူတွေကအများဆုံးပါတော့နှေးလမ်းလျှောက်တာနိုင်တော့တဲတာများတော့နောက်ဆုံးမှကြံခဲ့နောက်ဆုံးတဲတာများလို့လားမသိဘူး Egypt လူတွေတော့မှမှီတော့မှ Egypt ကစစ်သားတွေကပြန်လိုက်လာတော်သေးတယ်ဘုရားသခင်ကသူတို့ရဲ့ဘိန်းတွေကိုလေလျှော့ပေးလိုက်တယ်။အဲနဲ့အီဂျစ်ကလိုက်လာတဲ့ကားတွေအကုန်လုံးကဘိန်းတွေလေလျှော့ထားတော့သူတို့ရဲ့အီဂျစ်လူတွေစီးလာတဲ့ရထားတွေကိုတဲ့အသွားခတ်ဖို့အတွက်ဘုရားကသူတို့ရဲ့ဘိန်းတွေကိုချို့တက်အောင်လုပ်လိုက်တယ်။အဲဒီသူတို့ကောင်းကောင်းလာလို့မရတော့အကုန်လုံးလိမ့်ဖဲလိမ့်ဖဲနဲ့ဟာလေလုယာ။သင်တို့အခုချိန်မှာမလုပ်တော့မယ်သလား။သင်တို့ကအီဂျစ်ကိုဘိုက်ဘိုက်လုပ်တော့မယ်။သင်တို့ကဘုရားသခင်ကသင်တို့ရွှေတစားငွေတစားအဝတ်တစားကိုလက်ထဲထည့်တော့မယ်။သင်တို့ကကွန်မန်ဒါတယောက်အနေနဲ့အခုအီဂျစ်ကထွက်တော့မယ်။ဘသူတော့ပြန်လိုက်လာမယ်တလား Israel အဆော Egypt ကလူတွေလိုက်လာနိုင်မယ်ဒါပေမဲ့ဘုရားသခင်ကဒီနေ့မှာအဲ့ဒီ Egypt တွေကိုချို့တက်အောင်လုပ်မယ်အဲ့ဒီ Egypt တွေရဲ့လမ်းခရီးတွေကိုအသွားခတ်အောင်ဘုရားကလုပ်ပေးလိုက်မယ် Hallelujah Hallelujah ဒီနေ့တင့်ရဲ့ကြွယ်ဝခြင်းတင့်ငွေကြေးနေပယ်မှာစိုးစံတော့မယ်ငွေကြေးနေပယ်မှာအုပ်ချုပ်တဲ့အဆင့်ကိုကူးပြောင်းတော့မယ်ဒါပေမဲ့တင့်ကိုပြန်ဆွဲချမဲ့အဲဂုတုစစ်သားတွေလိုက်လာတယ်အဲ့ဒီအဲဂုတုစစ်သားတွေကိုယေရှုနာမ၌လိမ်ဖယ်ချို့တက်အောင်အကုန်လုံးလုပ်လိုက်တယ် Hallelujah ယေရှုနာမနဲ့အကုန်ချုပ်တဲ့စီယေရှုနာမနဲ့ကြည်ညာတယ်အာမင်အာမင်ဟာလေလုယာဟာလေလုယာသူတို့မထီရအောင်ခုသူတို့ရဲ့စီးပွားရေးလုပ်ငန်းတွေကိုကင်မဲ့ထိမဲ့သူတွေအားလုံးယေရှုနာမနဲ့ချုပ်တဲ့ဖို့သူတို့ရဲ့လက်တွေအားလုံးချုပ်တဲ့အောင်လုပ်တယ်သူတို့ရဲ့ဘိန်းတွေကိုချုပ်တဲ့အောင်လုပ်တယ်သူတို့အသွားခတ်အောင်ယေရှုနာမနဲ့ချုပ်တဲ့အောင်လုပ်တယ်ခရစ်တော်ရဲ့အသွေးနဲ့သူတို့လုပ်ငန်းအားလုံးပဲကားတယ်ဟာလေလုယာတော့ခုဘုရားကဘယ်သူ့ကိုလွှတ်ပေးလဲပရောဖက်ကိုလွှတ်ပေးတယ်prophet ကိုလွတ်ပေးပြီးတော့ဘုရားအီဂျစ်ကကယ်ထုတ်တယ် prophet ကိုလွတ်ပေးပြီးဘုရားသူတို့လမ်းခရီးမှာစောင်းပါတယ် prophet ကိုလွတ်ပေးပြီးသူတို့ခါနန်ပြည်ထဲကိုခေါ်သွားတယ် prophet ဆိုတာဘာလဲဘုရားရဲ့အတန်ကိုရှင်းလင်းစွာကြားပြီးဘုရားစကားကိုတည်လာတဲ့သူဒီနေ့သင်ကြားနေရတဲ့ဘုရားရဲ့နှုတ်ကပတ်တော်ကြီးဘုရားသခင်တင့်ကိုနောက်ခရီးစဉ်တစ်ခုပို့မယ်နှုတ်ကပတ်တော်ဖြစ်တယ်ဒီနေ့သင်ကြားနေရတဲ့နှုတ်ကပတ်တော်ကြီးဘုရားသခင်တင့်ကိုနောက် level တစ်ခုပို့မယ်နှုတ်ကပတ်တော်ဖြစ်တယ်ဒီနေ့မှာယေရှုနာမနဲ့အဲ့ဒီနှုတ်ကပတ်တော်အတိုင်းပဲသွားရတဲ့အခွင့်များရပါစေ hallelujah ငွေကြီးဆိုင်ရာနေပယ်ကိုစိုးရိမ်ပူပန်မှုတွေနဲ့နေရတဲ့ဘဝမဟုတ်ပင်နဲ့အဲ့ဒီနေပယ်ကိုအောင်မြင်ရတော့သူအဲ့ဒီနေပယ်ကိုလိုရင်လိုတယ်လို့အမိန့်ပေးခွင့်ရတော့သူများဖြစ်ပါစေအဲဒါကြောင့်မလို့ဆရာကြီးတပါးဘာပြောလဲဆိုရင်ဘုရားသခင်သူ့ကိုတကယ်ဘုရားသခင်သူ့အံ့ဩဖွယ်ကောင်းချီးပေးတယ်ချီးမြှောက်တယ်တိုင်းနိုင်ငံမှာတက္ကသိုလ်ကျောင်းတွေများစွာစောက်ခွင့်ပေးတယ်ဒီ prophet ကြီးကိုဘုရားကပြောလဲဆိုတော့အဲ့ prophet ကလူတွေကငါ့ရဲ့ကြွယ်ဝမှုကို150 million ချမ်းသာတယ် USD 200 ချမ်းသာတယ် 300 ချမ်းသာတယ် 500 ချမ်းသာတယ်လူတွေကအမျိုးမျိုးပြောကြတယ်ငါပိုင်ဆိုင်မှုတွေငါ private jet ကဘယ်လောက်ရှိရဟိုကဘယ်လောက်ရှိရဆိုလူတွေကငါ့ကိုပြောကြတယ်ဒါပေမဲ့ဆရာကြီးကပြောလဲဆိုတော့သူတို့တွတ်တာမှားနေတယ်တချို့ဟာတွေကဝယ်ထားပြီးတဲ့ဟာတွေတချို့ကမဝယ်ရသေးတဲ့ဟာတွေရှိသေးတယ်အားလုံးကငါ့ပါဇက်ထဲမှာပဲ hallelujah ဘာဖြစ်လို့ I am commander ငါ့ကိုဘုရားသခင်ကငွေကြီးနေပဲကိုစိုးစံခိုင်းတာတယ် hallelujah ဒီမှာရှေ့ကြီးကိုမောင်တော်မများသင်ရဲ့ network ကိုတိုင်းလို့မရပါဘူးသင်ဟာဘယ်လောက် net ရှိတယ်တိုင်းလို့မရပါဘူးအာမင် hallelujah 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 ကျွန်တော်တို့ရဲ့ net ကတော့ပိုက်ကွန်ကိုချ၍ငါတို့ကိုအုပ်ဆန်းတော့အာမင်ဖျားကြီးကကျွန်တော်တို့ရေတွက်လို့မရတဲ့မနိုင်မနှင်းဖြစ်တဲ့နေပယ်အထိကောင်းကြီးပေးခြင်းလေ။ဒါကြောင့်မလို့အားလုံးဟာကျွန်တော်ဘာကိုသဘောပေါက်အောင်မလို့ဆိုဒီနောက်ဆုံးသောကာလမှာဖျားကြီးကကျွန်တော်တို့ကိုတကယ် financial နေပယ်ကိုစိုးစံစေခြင်းနဲ့အောင်မြင်စေခြင်းနဲ့ကျွယ်ဝစေခြင်းနဲ့ကောင်းကြီးပေးခြင်းနဲ့ဖျားဖြစ်တယ်ဆိုတာကိုတယောက်မှမမေ့စေခြင်း။ကျွန်တော်ယေရှုဘုရားမှာယေရှုကလေတချို့ကယေရှုဘုရားကိုဆင်းရဲတယ်လို့ထင်တယ်။ကျွန်တော်တနေရာလေးကြည့်စေခြင်းနဲ့ရှင်ယောဟန်အခန်းကြီးတက်ယောဟန်တိအခန်းငယ်35မှာတပန်ယောဟန်သည်မနှက်ဖြန်နေ၌တပည့်တော်နှစ်ယောက်နှင့်အတူရက်နေလေယောဟန်ဆိုဘာသူလဲဗတ္တိဇံဆရာယောဟန်အဲ့အခုဒီတပည့်ကဘသူတပည့်လဲဗတ္တိဇံဆရာယောဟန်ရဲ့တပည့်သူတို့နှစ်ယောက်ဒီယေရှုကြွတော်မူသည်ကိုမြင်လေတဲ့ဖျားသခင်တိုးတငယ်ကိုကြည့်ရှုလို့ဟုဆို၏တပည့်တော်နှစ်ယောက်တို့သည်ထိုစကားကိုကြားလေယေရှုနောက်တို့လိုက်ကြ၏ဟိုကကြည်ပဲကြည်ခိုင်းတာသူတို့နှစ်ယောက်လိုက်ပါလိုက်ပါဟာလေလုယာယောဟန်ကသူ့တပည့်တွေကိုကြည်ပဲကြည်လို့ပြောတပည့်တွေကယေရှုနာကိုလိုက်ပါလိုက်ပါဘာလိုက်လို့လဲဆိုအငယ်38မှာတပည့်နှစ်ယောက်တို့ဒီထိုစကားကိုကြားနေယေရှုနာတို့လိုက်ကြိုက်အငယ်38ကိုသေချာကြည့်အောင်ယေရှုသည်လှဲ့၍ထိုသူတို့ကိုထိုသူတို့လိုက်ကြသည်ကိုမြင်လင်တဲ့မြင်တဲ့အခါမှာဟာတဲ့
မင်းတို့နေအောင်ငါးနောက်ဘာလိုက်လုပ်တာလဲယေရှုကလည်းမေးတယ်အဲ့ဒါသူကဘာပြောလဲဆိုအဘယ်လိုရှိသနည်းဟုမေးတော်မူဤယေရှုကမေးလိုက်တယ်မင်းတို့ဘာလိုရှိတာလဲအဲ့ဒါသူတို့ကထိုသူတို့ကလည်းယပိဆိုရဘိုင်းလို့ပြောတာရဘိုင်းကိုတော်ဒီအဘယ်မှာသူရဘိုင်းပဲတည်တယ်သူတို့ကဟိုမေရှိယတွေဟိုဖျားသားတော်တွေအဲ့လောက်တိသူတို့မကျွမ်းကျင်သေးဘူးသူတို့တည်တာတော့ဩတာဟိုဘာလဲဖျားသားတိုးတငယ်ဩသူတို့မြင်တာရဘိုင်းလို့ဘာလို့ခေါ်လဲဆိုဩတာဆရာတပါးပဲအဲ့ဒီဆရာကငါတို့ဆရာနဲ့မတူဘူးအဲ့တော့မေးတယ်ဒါဆရာမတူတော့နော်ဆရာမတူတော့ဒီဆရာငါတို့ဆရာနဲ့မတူဘူးနော်ကြည်လားရဘိုင်းတဲ့ကိုတော့ဗမာနေတယ်တဲ့ဟာကိုတော့နေတဲ့နေရာကြည့်ကျင်တယ်တဲ့အာမင်အန်တပည့်နှစ်ယောက်ကလည်းမေးတော်မူသည်ဟုရှောက်ကြ၏အဲ့နဲ့ရဘိုင်းအနက်ကအရှင်ဖျားဟုဆိုလိုသည်အဲ့နဲ့ယေရှုကလည်းယပိအနက်ကပေါ့နော် sorry ရဘိအနက်ကအရှင်ဖျားဆိုလိုသည်လာ၍ကြည့်ရှုလို့ဟုမိန်တော်မူ၏အဲ့နဲ့ယေရှုကလည်းပြောတယ် okay အဲ့ဒါဆိုလို့ရှိရင်လည်းငါနေတဲ့နေရာကိုလိုက်ကြည့်တယ်အဲ့ထိုသူတို့ဒီတွား၍နေတော်မူရနေတော်မူရဘာကိုကြည့်တာလဲယေရှုအိမ်ကိုလိုက်ကြည့်တာယေရှုဘလို့နေလဲလိုက်ကြည့်တာငါဆရာနဲ့များတူမလားဆိုပြီးလိုက်ကြည့်တာဘာဖြစ်လို့လဲဆိုတော့ယောဟန်ကတောမှာနေတာယောဟန်ကတောထဲမှာနေတယ်သူတို့ဆရာတို့သူတို့အားမရဘူးအခုသူတို့ဆရာနောက်တစ်ယောက်ကိုသူတို့တွေ့တယ်တွေ့တဲ့အခါမှာဒီဆရာကိုသူအရင်ဆုံးဝင်လာကြည့်တယ်ဆိုအိမ်လိုက်ကြည့်တာဟာလေလုယာအယေရှုအိမ်ကိုလိုက်ကြည့်တော့ယေရှုကလိုက်ကြည့်တယ်ကြည့်လဲကြည့်တော့နေတော်မူရအရက်ကိုသူတို့ကြည့်ကြီးတယ်ထိုးချင်းဒီဆယ်နာရီအချိန်ပြည့်ပြီမိုးချုပ်တီတိုင်အောင်အထံတော်လိုက်နေကြကြီးတယ်အဲ့ဒါသူတို့မိုးချုပ်အဲ့ဒီမှာနေတာဟာကောလမ်းနေဗျာကိုတော့အိမ်ကလုံးဝ luxury ပဲဗျာလုံးဝယေရှုအိမ်ကိုသူတို့အဲ့မှာတကုံကြွေပြီးတော့အဲ့မှာအကြာကြီးနေပြီးတော့အဲ့နဲ့ယောဟန်ဤစကားကိုကြား၍နောက်တော်သူလိုက်တော့သူတို့နှစ်ယောက်တွင်နဲ့တစ်ယောက်ကရှိမုန်ပေတရုရဲ့ညီအိန္ဒြေပေတည်းဒီကိုယ်တွေတော်တော်များတယ်အားလုံးကအမျိုးတော်တော်များများအမျိုးဆက်ကြတယ်တရွာတဲ့ဒါကြောင့်လေယေရှုနောက်လိုက်တဲ့ဂါလိလဲသားတွေများတယ်အရင်ဆုံးယေရှုအိမ်ကိုကြည့်ပြီးမှလိုက်တာတန်ငါတယ်တွေပဲဂါလိလဲဆိုတာငါးဖမ်းမြို့တော်အကုန်လုံးကသူတို့အိမ်နဲ့မတူအာယေရှုအိမ်ကလမ်းနေကွာအဲ့နဲ့နောက်တစ်ယောက်ကိုမိတ်ဆက်တယ်နောက်တစ်ယောက်မိတ်ဆက်တော့ဘာပြောလဲသလားဘေးရလဲတဲ့အဲ့တယောက်ကနာဇရက်ဆိုတော့အိမ်တော်မကြည့်ချင်နာဇရက်မြို့ကကောင်းတဲ့သူပေါ်လို့လားတဲ့ဟဲလားအဲ့တွေ့တာနဲ့သူလဲကြွေပြီးချက်ချင်းလိုက်သွား hallelujah အဲ့ဒါဘာလို့လဲဆိုတော့နတ်တနီလာအဲ့တော့နတ်တနီလာရောဖိလပ်ပူရောနောက်ပေတရုရောအိန္ဒြေရောယောဟန်ရောယာကုပ်ရောအကုန်လုံးပြုံပြီးလိုက်လာတော့ယေရှုနောက်အာမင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 ်ဒီမှာဘာတွေ့ရလဲယေရှုခရစ်တော်ကိုတချို့ကချို့တဲ့စင်းရဲအစင်မပြေငွေမလောက်ငါမှုတွေနဲ့အမှုဆောင်ရတဲ့သူတို့သူတို့No. Hallelujah. ယေရှုကအဲ့လိုမျိုးမဟုတ်ဘူး။ Hallelujah. ယေရှုကအဲ့လိုချို့တဲ့နေတဲ့သူမျိုးမဟုတ်ဘူး။ယေရှုကငါအိမ်ကိုလိုက်ကြည့်။ဇန်ယေရှုရဲ့ ministry ပါဘလောက်တောင်မှကြွယ်ဝလဲဆိုရင်တပည့်တော်တွေကလိုက်လာနော်ယေရှုနောက်။အာမင်။ဟုတ်တယ်လေ။ကျွန်တော်တို့ဟောတဲ့တရားဟောချက်တွေပဲကောင်းလို့မရဘူး။ကျွန်တော်ရဲ့ life ကိုကျွန်တော်ရဲ့ယုံကြည်ခြင်းတွေရောဘလို့လဲတရားဟောပွဲတပွဲလုပ်ဖို့အတွက်ပတ်စံမလောက်လို့ကြောက်နေတဲ့ဘဝလည်းဖြစ်နေလို့မရအောင် hallelujah conference တစ်ခုလုပ်ဖို့ငွေမလောက်လို့ကြောက်နေတဲ့ဘဝလည်းဖြစ်လို့မရအောင် amen အခုဒီမှာဘာဖြစ်လဲယေရှုရဲ့ပွဲတွေကကျမ်းတယ်အဲ့ပွဲတွေအကုန်လုံးတပည့်တော်တွေတာဝန်ယူရတာပွဲတွေကကျမ်းတယ်ယေရှုပွဲတွေအားလုံးကလူ9000ကျော်တယ်တိပေတရုအတိဆုံးပဲလေပေါ်မှာတရားဟောတဲ့ပေတရုတော်တော်ရှိန်သွားပြီလူတွေကအများကြီးလာနားထောင်လာဂေနေတရအိုင်ပါပေတရုကအဲ့ကလေးကရှိန်ပြီးသားယေရှုနောက်လိုက်မယ်ဆိုရင်တော့ဒီပွဲတွေငါတို့ကောင်းကောင်းထိန်းနိုင်မှာရမယ်ဟာလေလုယာအဲ့တော့ယေရှုတို့ ministry ကလူတွေထင်တာကျွန်တော်တို့ထင်တယ်လို့မျိုးမွေးချောင်းချောင်းမဟုတ်ပါဘူးဘန္နာရင်းထားတာရယူဒာချက်ကယုံထားတာတော့မှနော်ခြွေတာမဲ့သူမဟုတ်ဘူးမတဲ့သူပါထားတာဒီဘန္နာရင်းကအကုန်မလားယူဒာချက်ကယုံကယောဟန်ခန်းကြီး17မှာလား12မှာလားရေးထားတယ်ယူဒာချက်ကယုတ်ကတပည့်တော်တွေရဲ့အလှငွေတွေအကုန်လုံးသူမှတ်တယ်နောက်ဆုံးယေရှုကပတ်စံနဲ့ရောင်းပြီးမှတ်သွားတယ်ယေရှုကရောင်းထုတ်သွားတာ ministry ရဟာတွေပဲရောင်းမှာမဟုတ်ယေရှုကရောင်းသွားလိုက်တာဒါပေမဲ့ငွေကြီးနေပေမှာမအောင်မြင်တဲ့အတွက်အမှုတော်မှာလည်းမအောင်မြင်ငွေကြီးပေါ်ထားတဲ့နှလုံးသားမအောင်မြင် ministry မှာလည်းမအောင်မြင်ငွေပေါ်ထားတဲ့အရာမအောင်တဲ့အတွက်ယူဒာချက်ကယုတ်ကအနာဂတ်မှာရမယ်ပြင်မှာသူမထိုင်ရတော့တကယ်တော့တမန်တော်12ပါးဟာယေရှုနိုင်ငံတော်တည်ထောင်ပြီးပြန်ကြွလာတဲ့အခါအဲ့ဒီ12ခုသောပလင်မှာထိုင်ရမှာတရားစီရင်ရမှာနဲတဲ့ယာဒုမဟုတ်ဘူးနဲတဲ့ယာဒုမဟုတ်ဘူးယေရှုနိုင်ငံအခုကယေရှုကဒါငါနိုင်ငံမဟုတ်သေးဘူးအခုကခဏလာတာ
33မင်းတို့ ਨੇ အတူ3နှစ်ခွဲပဲနေမှာယေရှုပြန်လာမှာနိုင်ငံတော်တည်ထောင်ရင်နှစ်တထောင်နေမှာအမေယူရရှက်ကာယုတ်အဲ့အခွင့်အရေးဆုံးရှုံးပြီနှစ်တထောင်နေရမယ့်ပလင်ကိုဆုံးရှုံးငွေမအောင်မင်းတို့ငွေနဲ့ပတ်သက်တဲ့စာမေးပွဲကြားတယ်ပေတရုကြတော့လှေနှစင်းနီလူမတက်ကိုထားပြီးယေရှုနောက်လိုက်သွားတာဟာလေလုယာအာမင်အာမင်အာမင်လူကာအခန်းကြီး9ကိုကြည့်အောင်လူကာ9မှာတကြိမ်နှစ်ပါးသောတပည့်တော်တို့စုဝေးစီတော်မူပြီးမှနတ်ဆိုးတို့နှင်ထုတ်နိုင်သောတကူနဲ့အနာရောဂါတို့ကိုငြိမ်းစေသောအခွင့်တကူကိုပေးတော်မူ၏။ဘာပေးလဲဆိုတကူပေးလိုက်တယ်။အငယ်နှစ်မှာဖျားသခင်နိုင်ငံတော်အကြောင်းကိုဟောစီခြင်းက၎င်းလူနာတို့ချမ်းသာစေခြင်းက၎င်းလွတ်တော်မူ၍နိုင်ငံတော်အကြောင်းဟောခိုင်းတယ်အနာလည်းသွားငြိမ်းခိုင်းတယ်။နှစ်ခုကတော့တွဲနေတယ်။အငယ်သုံးမှာသူတို့ဒီလန်ခီးဖို့အဘဲအကြာကိုမျှမယူကြနဲ့။တောင်ဝေးလွယ်အိတ်မုတ်ငွေကိုမယူကြနဲ့ပြောကြည့်အားလုံးပဲငွေကိုမယူကြနဲ့။အဲ့ဒီမှာပါလေငွေမရှိဘူးလားရှိတာငွေရှိပြန်အောင်သတိပေးရမတဲဝါနဲ့ဖခင်မဆာအဲ့ဒီမှာပါလေငါ ministry အတွက်လို့ငါမဆာသူတို့အိမ်ရနေမတဲလာနဲ့ယေရှုရဲ့သာသနာမှာပတ်စံလည်းရှိတယ်တပည့်တော်12ယောက်ဆိုတာဒါသူတို့နိုင်သူတို့12ယောက်ရဲ့ ministry မှာအလွန်ငွေရှိပြီးသားဘသူထောက်ပံ့လဲဆိုတော့မာဂဒလမာရီတို့အဖွဲ့ထောက်ပံ့တယ်မြို့သမီးတစုယေရှုသာသနာမှာ financial ရှိပြီးသားအဲ့ယေရှုကပြောတယ်hey ခမဲတော်ရဲ့နိုင်ငံတော်အကြောင်းဟောလို့ကတော့မကြောက်နဲ့လေခမဲတော်ကပြင်ဆင်နေတယ်အာမင်မယူနဲ့လို့ပြောတဲ့အတိတ်ကရှိလို့ပြောတာ hey မင်းတို့မရှိတာနဲ့အတော်ပဲဆိုမဟုတ်ဘူးအားလုံးကပတ်စံရှိကြတယ်ဒါကြောင့်မယူနဲ့ hallelujah အတိတ်ကပါလေသူတို့ ministry ကဝေကြီးတောက်တယ်ဝေကြီးရှိအာမင်မခက်ခဲကြဘူးအကြောင်းအားလုံးညီကိုမောင်တော်မများယေရှု ministry ဟာဝေကြီးဆိုင်ရာ breakthrough ရှိပါတယ်အာမင်နဲ့ကြွယ်ဝတယ်တပည့်တော်တွေတော့မှယောဟန်တပည့်တော်တွေမှကြိုက်လို့ယေရှုနောက်ကိုလိုက်သွားကြအာမင်နောက်တော့လေယေရှုကိုသဘောကျသွားနော်အစကတော့ယေရှုကိုသဘောကျဖို့ကယေရှုအိမ်ကိုအရင်တော့သဘောကျအကြည့်ကြည့်လိုက်တယ်ဟာယေရှုကမစိုးဘူးယေရှုကနော်ဒီတိုင်းဆိုရင်တော့ဒါတကယ်ယုံကြည်ခြင်းရှိတာဖြစ်နိုင်တယ်ကျွန်တော်ကဘာလဲဆိုရင်ကျွန်တော်တို့ရဲ့ဘဝမှာတင်ဘလိုလူတယောက်ဖြစ်လာလဲဆိုတာဘလိုခေါင်းဆောင်နဲ့ဘလိုနှုတ်ကပတ်တော်တွေကိုနားထောင်လဲအများကြီးဆိုင်ပါတယ်အာမင်ဒါကြောင့်ဟိုယေရှုဟာ financial မှာ commander တယောက်ဖြစ်တယ်ဘယ်မှာကျွန်တော်တို့ထပ်ပြီးတွေ့ရလဲဆိုရင်တရက်မှာရှင်ပေတရုကိုယေရှုကငါးသွားဖန်ခိုင်းတယ်အဲ့ဒီငါးထဲမှာအရင်ရတဲ့ငါးတဲ့အဲ့ဒီငါးကိုပါဇက်ဖွင့်နဲ့ဖွင့်ပြီးရင်နဲ့ပတ်စံကိုရှာတဲ့ဟာယေရှုရှာခိုင်းတယ်နော်အဲ့ဒါတို့လည်းအကုန်လုံးဖျဲပြီးတော့ရှာတယ်ပေတရုလည်းကျန်တဲ့တပည့်တွေတော့ကြည့်ပြီးကြောက်နေမှာပေတရုလက်သွားပြီလားပေတရုငါးပါဇက်ထဲကိုပါလိကုန်းပြီးရှာနေလည်းမသိဘူးပေတရုအဲ့ငါးပါဇက်ထဲမှာပတ်စံတွေ့မကြီးရှိရပါပြောတယ်အဲ့ပစံကိုသွားရှင်းတယ်အဲ့ပစံငါတို့အဖို့သွားပေးတယ်ယေရှုဘာလုပ်လဲ financial မှာ commander တယောက်အနေနဲ့မတည့်ရတယ်ငွေကြေးဆိုင်ရာနေပယ်မှာမလောက်ငါမှုဆိုတာမရှိဘူးယေရှုကငါးပါးဆက်ထဲရလဲပစံထွက်တယ်ယေရှုကဘာမဆိုဘေးနေရာကမဆိုပစံထွက်စေနိုင်တယ်ငွေကြေးနေပယ်ကိုအုပ်ဆိုးသောပုံမူဖြစ်တယ်နောက်တင်းရဲ့ခင်တဲ့မိသားစုဟာငွေကြေးဆိုင်ရာဘယ်နေရာကမဆိုထွက်လာမယ်အာမင်အာမင်ဟာလေလုယာဘယ်နေရာကမဆိုထွက်လာနိုင်တယ်ဒါကြောင့်တင်ဟန်ပါလို့လဲဆိုအဲ့ဒီငွေကြေးဆိုင်ရာဘိတ်သိမ့်ခြင်းလို့လေကဘာမှာလူနှစ်မျိုးရှိတရားဟောဆရာနှစ်မျိုးရှိတည်တင်းစကားကိုဟောပြောသူနဲ့တည်တင်းစကားကိုတည်ဆောင်သူဘိတ်သိမ့်မတူအနာယောဂငြင်းခြင်းကြောင့်လူတိုင်းဟောနိုင်တယ်ဟောနိုင်တယ်တရင်းစကားဟောရဲဆိုပါလေအနာယောဂငင်းချင်းအကြောင်းလူတိုင်းဟေရှား53အငွေ96အကုန်တင်နိုင်တယ်တစ်ပေနဲ့24တင်နိုင်တယ်ဒံချက်တော်အဖြစ်အနာပြောက်ပြီးလူတိုင်းစံစာတင်နိုင်တယ်ဒါပေမဲ့အဲ့ဒီတရားဟောချက်အနာငင်းချင်း message ကိုတည်ဆောင်တဲ့ messenger ကတော့မတူဘူး hallelujah ဒါကြောင့်ပေတရုကအနာယောဂငင်းချင်းအကြောင်းကိုတင်နေတဲ့သူမဟုတ်ဘူးအဲ့ဒီတင်စကားကိုတည်ဆောင်သူသူရောက်တဲ့နေရာကအနာငင်းတယ်तू တည်ဆောင်နေသူ हालेलुया तू ရောက်တဲ့နေရာမှာအနာရီငိမ့်တယ် तू ရောက်တဲ့နေရာမှာနမိတ်လက္ခဏာဖြစ်တယ်ရောက်ဆရာကြီးဘန်နီဟင်းကဘန်နီဟင်းကအနာယောဂငိမ့်ခြင်းတင်နေသူမဟုတ်အနာယောဂငိမ့်ခြင်း message ကိုတည်ဆောင်တော့သူ तू သွားတဲ့နေရာမှာအဲ့တည်တင်းစကားရောက်တဲ့နေရာတိုင်းမှာအကုန်အနာငိမ့်တယ်အဲ့တော့ဘိတ်သိက်ကိုတည်သွားတဲ့သူ ਨੇ ကြမ်းချက်တွေကိုဝေငှနေတဲ့သူမတူ हालेलुया အဲ့တော့အရေးပြပါလေ knowledge ဆိုတဲ့သိတဲ့သူ ਨੇ ဗိသိက်ရထားတဲ့သူမတူဘူးဘုရားအသင်ကိုဒီနေ့မှာဗိသိက်ပေးခြင်းတာအဲ့ဒီ nepe ကိုအုပ်ဆိုးတဲ့ဗိသိက်ဘုရားအသင်ကိုပေးခြင်းတာသင်သိနေတဲ့သူအာဟိုကျမ်းချက်ကဘယ်မှာပါတယ်ဒီကျမ်းချက်ကဘယ်မှာပါတယ်
မင်းအိတ်ကထဲမှာငါအိတ်ကထဲမှာတော့မရှိစံစာဦးထဲမှာရှိမရဖခင်အတင်းတယ်ဆောင်တော်သူဖြစ်စေချင်တာအဲ့ဒီဘိတ်သိက်ကိုအဲ့ဒီဘိတ်တရင်စကားကိုတယ်ဆောင်နေဆိုတာဘိတ်သိက်ချင်းကိုတယ်ဆောင်သွားတာတရင်ကတော့လူတိုင်းပြောနိုင်တယ်ကျွန်တော်ဒီနေ့ပြင်ဖခင်သခင်က financial ကိုပြောတဲ့သူတင်တဲ့သူပဲမဖြစ်စေချင်ကြားဘူးတဲ့သူပဲမဖြစ်စေချင်ငွေကြေးဆိုင်ရာကိုတင်ဖခင်ကဘာလို့စေဆိုတော့commander တယောက်အနေနဲ့ခံထားခြင်းလေ commander hallelujah ပြောကြအောင် I am commander of financial realm ငွေကြေးဆိုင်ရာနေပေအတွက် commander တယောက်ဖြစ်တယ်ငါ hallelujah elijah command လုပ်တဲ့ elisha command လုပ်တဲ့ yeshu christo command လုပ်တဲ့ isaac လည်းအဲ့ဒီနေပေကိုအုပ်စိုးခဲ့တယ်သင်လည်းအဲ့ဒီနေပေကိုအုပ်စိုးတော်သူဖြစ်ပါစေကျွန်တော်စံစာတစ်ပိုက်လောက်ကျွန်တော်ထပ်ပြီးကြည့်ခြင်းတယ်ယေရမိအနာဂတ်ကျမ်းအခန်းကြီး33အငယ်6ယေရမိ33အငယ်6မှာ6ကနေပြီးတော့ကျွန်တော်6အထိဖတ်အောင်6ကနေပြီးတော့6အထိတို့ရာတွင်ငါသည်ဤမျိုး၏အနာကိုစေးအောင်၍ပျောက်စေပြီမြို့သားတို့သည်ကြမ်းမာပြီးအကြောင်းမြဲသောစည်းစိမ်ချမ်းသာနှင့်ပြည့်စုံပြီးအကြောင်းငါပြပြီတိမ်သွာခြင်းကိုခံရသောယူဒအမျိုးနှင့်ဣတရေလအမျိုးသားတို့တဖန်ငါဆောင်ခဲ့၍အရင်ကဲ့သို့တည်ဆောက်ပြီသူတို့သည်ငါကိုပြစ်မှားသောပြစ်မှားသမျှသောအပြစ်ကိုငါဖြေရှင်းပြီငါကိုပြစ်မှားပြီးငါ၏တရားကိုလွန်ကျူးသမျှသောအပြစ်တို့ကိုငါလွတ်ပြီဤမျိုးသည်ငါဝမ်းမြောက်เสียအကြောင်းမြေပေါ်မှာခတ်သိမ်းသောလူမျိုးတို့တွင်ချီးမွမ်းเสียအကြောင်းဂုံအသရေတော်ကြော်စောเสียအကြောင်းဖြစ်လိမ့်မည်ဤမျိုးသားတို့အားငါပြုတ်သည်မြသောဂျေဇုကိုလူအမျိုးမျိုးတို့သည်ကြားသိကြလိမ့်မည်ဤမျိုး၌ငါပြုတ်စုသည်မြသောစည်းစိမ်ချမ်းသာကိုထောက်၍ကြောက်ရွံ့တုန်လှုပ်ကြလိမ့်မည်ဤမျိုး၌ဟာလေလုယာငါပြုတ်စုသည်မြသောစည်းစိမ်ချမ်းသာဘာကိုပြုတ်စုတာလဲဘုရားကဘာပြုတ်စုတာလဲစည်းစိမ်ချမ်းသာကပြုစုတာအဲ့ဒါကတော့ Israel နိုင်ငံကိုဘုရားက prophet ပြုနေတာဒီနေ့တင့်ရဲ့ဘုရားကိုလည်း prophet ပြုတယ် hallelujah ဘုရားကနိုင်ငံကိုကောင်းကြီးမပေးခင်အရင် prophet ပြုတယ် amen အဲကြောင့် prophet တော်တို့ကိုယုံကြည်တော့တို့ပြုနေကြွယ်ဝလိမ့်မည်သာရဘုရားကိုယုံကြည်တော့တို့ပြုနေအောင်မြင်လိမ့်မည် prophet တော်တို့ကိုယုံကြည်တော့တို့ပြုနေကြွယ်ဝလိမ့်မည် hallelujah ကျမ်းစာထဲမှာတော့အောင်မြင်လိမ့်မည် English ကျမ်းစာမှာ you shall prosper hallelujah amen prosperity is yours hallelujah တင့်ရဲ့အတွက်ဖြစ်တယ် amen ဒီမှာဘာပြောလဲစီးစိမ်ချမ်းသာကိုထောက်၍လူတွေကကြောက်ရွံ့တုန်လှုပ်ကြလိမ့်မည်ယုံကြည်သူတွေကအယံခက်ခဲနေတယ်။တရင်ကောင်းပြောရတာလူတွေကောင်းကြီးဖြစ်မှာမဟုတ်ဘူး။တတိယမဲ့ကောင်းတယ်ကိုမကောင်းတတိယမဲ့ကောင်းပြီးကိုကအချိန်နေမကောင်းဖြစ်နေလို့မရဘူး။ယုံကြည်သူတွေက gospel ဆိုတာပါလေ။ gospel ဆိုတာ good news ။အင်္ဂလိပ်ကလေးဆိုတာပါတတိယကောင်း good news ဆိုတာပါလေ prosperity good news ဆိုတာ financial commander ဖြစ်ခြင်းဖြစ်တယ်။ good news ဆိုတာဟာစိတ်ရဲ့ခြင်းမဟုတ်ဘူး။ပုံပါတီမဟုတ်ပါယေရမိ33 6ကနေ9ဖြစ်ပါတယ်เนาะကျွန်တော်ခုနစမ်းစာမေးလို့ပါเนาะယေရမိ33အကျွန်တော်တို့အားလုံးဟာဒီမှာရှင်ကြီးကိုမောင်တို့မများသင်တို့ရဲ့စီးစိမ်ချမ်းသာကိုထောက်၍လူတွေကလန့်သွားပါဗဇက်မဟာသေးဘူးရှင်းပြစရာတော့မလိုရှင်းပြစရာမလိုတော့လူတွေကကြည့်ပြီးတော့ရှိန်သွားမယ်သင်တို့ကြည့်ပြီအာမင်ဘယ်နှယောက်အဲ့ဒီနေပယ်ထိသွားဖို့ဆုံးဖြတ်ချက်ချပါလေဟာလေလုယာကြောင့်တင့်ပါတင့်ရဲ့ကုမ္ပဏီတင့်ရဲ့မြို့တင့်ပတ်ဝန်းကျင်တင့်မိသားစုအတွက်တင်ဟာ financial net ပဲအတွက် commander တယောက်ဖြစ်ပါတယ်။အဲကြောင့်ဒီမှာရှင်ကြီးကိုမောင်တို့မှာတင့်ကိုဘုရားသခင်ကနိုင်ငံအဆင့် commander တယောက်မဖြစ်ရင်တော့မိသားစုကနေစမယ်။မိသားစုကနေပြီးတော့ကုမ္ပဏီအတွက်ဖြစ်လာမယ်။ကုမ္ပဏီကနေပြီးတော့တင်မြို့အတွက်ဖြစ်လာမျိုးဝါနေပြီးနိုင်ငံကနေကဘာအတွက်ဖြစ်လာမယ်။ဘုရားကဘလို့ခေါ်လဲ။ယေရုရှလင်မှာဆောက်ပြီးယူရာပြည်ရှမာရိပြည်မြေကြီးဆုံးနိုင်အောင်ငါဤတက်တည်ဖြစ်မယ်။နောက်တင်းပေါ်မှာဘုရားဒီနေ့ဒီ prophetic anointing ဒီ prophet anointing ဒီဘာနေပေကိုဖြည့်ရှင်းဖို့လဲ financial problem တွေကိုဖြည့်ရှင်းဖို့အတွက်ဖြစ်တယ်။တင်းအဲ့ဒီဖိတ်တက်ကိုပေးကြတယ်။ Amen ။အဲ့ဒီဖိတ်တက်ကိုဘုရားဆေလွတ်ချတယ်။ hallelujah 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 ။မကြခင်မှာကြီးစွာသောကြွယ်ဝမှုအလွဲအပြောင်းတွေဖြစ်လာတော့မယ်။ Amen ။ကြီးစွာသောကြွယ်ဝမှုအလွဲပြောင်းနေရောက်လာတော့မယ်။ကျမ်းစာဒီလိုပြောတယ်အကျဉ်သူဒီရတတ်ဤထိုသူထပ်ပေးမယ်။ဒါသင်ဟာရတတ်ရင်ကြီးစွာသောဘိသိက်ခြင်းထက်ရောက်လာမယ်။အကျဉ်သူဒီဆုံးရှုံးရှိသမျှအနှုတ်ခံရမယ်။အခွက်90ကမီလီယံနဲ့ချီတန်တယ်။အခွက်90သမားအခွက်90ပြန်ပို့တယ်။အခွက်20သမားကလည်းအခွက်20အမြတ်ရတယ်။အခွက်30သမားကတော့ရှိတာလေးတိန်းတာလေးဖွက်ထားတယ်။ရှိသမျှပြန်အနှုတ်ခံရ
တင့်ဘဝမှာဘုရားသခင်ဟာအကျဉ်းသူဒီရတဲ့အတိတ်ပဲကအရင်တစ်ချိန်လုံးငိုရတစ်ချိန်လုံးကြက်တဲတဲ့ဘဝကိုဒီနေ့ကျွန်တော်အားလုံးကိုမေ့ပစ်ခြင်းစွန့်ပစ်စေခြင်း hallelujah အေးဝါလဲခက်ခဲရမီကြာဘုရားသခင်ရှိမှငိုကြွေးပြီးဆူတောင်းတာပဲအစာတွေလဲရှောင်တာပဲဘုရားသခင်ရှိမှလဲငိုဘုရားသခင်အဲ့ဒီနေပယ်ကိုထားခဲ့စေခြင်းအကျဉ်းသူဒီဆုံးရှုံးပြီးထို့သူကရှိသမျှနှုတ်ခမ်းတယ်ကျွန်စင်းရဲသားတွေဟာဘန်တစ်ချိန်မဲ့ခဏခဏလာပြီးယူယူအမြဲတမ်းစင်းရဲစေပါအဲ့ဒါရှိတယ်များအနှုတ်ခံရတယ်အမေအကျဉ်းသူကရတတ်တယ်တကယ်ပေးနိုင်တဲ့သူဖြစ်လာတယ်တကယ်လူတွေကိုကောင်းချီးပေးနိုင်တဲ့သူဖြစ်လာတယ်ကြွယ်ဝတဲ့နေပယ်ကိုရောက်လာတယ်အကျဉ်းသူရှိတယ်များထပ်ပေးအောင်မဗျာထပ်လာအောင်မယ်ဒီနေ့သင်ဖေးနေရာမှာရှိနေတယ်ဖေး position မှာရှိနေတယ်ဗျာအသင်ကိုထပ်ပေးအောင်မယ်သင်ဟာဒီနေ့အစ30ဖျားကောင်းချီးပေးလာဆရာကြီးဖျားတကယ်ကောင်းချီးတော့ပေးတယ်ဒါပေမဲ့အစ30ပဲဆရာပြောတဲ့100ဣဇက်လိုမျိုးတော့မဖြစ်သေးဘူးမဟုတ်ဘူး30ဆိုရင်60လာတော့မယ်အာမင်Hallelujah. ဘာလို့ရတဲ့ရင်ထက်လာတာ။အဲပြဿနာတချို့ကတတ်သိခံကြအောင်မရှိဘူး။မရတတ်တာပြဿနာ။အာမင်။ရတတ်တဲ့သူကထက်လာမယ်။ Hallelujah. ရတတ်ဤထို့သူထပ်ပြီ။ဒါကြောင့်ဒီထဲမှာဘယ်နှယောက်ရတတ်တော်သူတွေရှိလဲ။ရတတ်နေတယ်။ရတတ်တော်သူတွေထက်လာလိမ့်မယ်။ Amen. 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 Hallelujah. Hallelujah. မရတတ်ရင်ရအောင်လုပ်။အာမင်။ Hallelujah. ဘုရားသခင်ကမရတတ်သေးဘူးဆိုရတတ်ရအောင်လုပ်။ဖျားတခင်ကျွန်တော်တို့ရတတ်တော်သူဖြစ်စေခြင်းတယ်။အဲတင်ဟာဒီနေ့ရတတ်တော်သူဖြစ်ပါ။ဒါကြောင့်ကျွန်တော်ဒီနေ့အဆုံးသတ်ခြင်း ਨੇ ဖျားတခင်ဒီနောက်ဆုံးသောကာလမှာယုံကြည်သူတွေကိုကောင်းချီးပေးခြင်းတယ်။ဘာကြောင့်လဲဆိုတော့အေးဝင်ဂေလိတရားဟောခြင်းနိုးထမှုမှာယုံကြည်သူဟာငွေကြီးနေပယ်မှာမအောင်မြင်ကြက်တဲခက်ခဲကျွန်တော်ဟာလွန်ခဲ့တဲ့10နှစ်ကျော်ကလေရှားနိုင်ငံမှာကျွန်တော်အလုပ်လုပ်ခဲ့ကျွန်တော်အဲ့ဒီဘဝမှာအေးဝင်ဒီထွက်ဟောခြင်းနဲ့ဟောလို့မရကျွန်တော်စိတ်အားတော့ကြီးပြီမယ်ကျွန်တော်ငွေအားမကြီးဘူးကျွန်တော်စိတ်အားတော့ကြီးပြီမယ်ကျွန်တော်အချိန်အားမကြီးဘူးအလုပ်ရှင်ကကျွန်တော်ကိုဒီအချိန်ကနေဒီအချိန်အလုပ်ထုတ်ရမယ်မပြတ်ရအောင်ဆိုမပြတ်ရအောင်ပြတ်ရအလုပ်မှာပျောက်ပြီကျွန်တော်ဘာလို့လဲဆိုတော့ဘုရားသခင်ကျွန်တော်အဲ့ဒီနေပယ်ကနေပြီးတော့ဘုရားသခင်ကျွန်တော်ကိုတော့ကွန်မန်ဒါတယောက်ဖြစ်စီပါဟာလေလုယာဟာလေလုယာအကြောင်းဘာလို့ ਆ လဲဆိုရှင်ဘုရားသခင်ရဲ့ covenant တွေကိုပြန်လာတယ်။ဗတိန်ရှင်တွေကိုပြန်လာတယ်။အဲခါမှာဘုရားသခင်ကျွန်တော်ကိုဒီနေ့မှာ commander တယောက်အနေနဲ့ခွဲခန့်တယ်။ commander တယောက်ဖြစ်လာစေတယ်။ hallelujah. amen. သင်အမိသားစုကိုကောင်းချီးဖြစ်စေမယ်။ amen. သင်ဟာဒီနေ့ company ကိုကောင်းချီးဖြစ်စေမယ်။ amen. သင်ဟာသင်ရဲ့မြို့ကိုကောင်းချီးဖြစ်စေမယ်။သင်ရဲ့နိုင်ငံကိုကောင်းချီးဖြစ်စေမယ်။ဘုရားသင်ရဲ့ဘိတ်သိက်ကိုဒီ2021ထဲမှာဘုရားကအပြောင်းလဲလုပ်မယ်။ဘယ်နှယောက်ကယုံလဲ2021ထဲမှာငါရဲ့အခွင့်အာဏာပြောင်းသွားမယ်အခွင့်အာဏာပြောင်းသွားမယ်2021မကြော်ရအောင်2021မှာငါရဲ့အခွင့်အာဏာပြောင်းသွားမယ် hallelujah ဟာမခါစာထာလာဘခါယာဤခါလာဘဟာစန္တာအဲ့ဒီရှေ့ဒီလိုပြောတယ်မနေ့ဖြန်လေးဒီအချိန်မှာဂျုံမုံညာတစိတ်ကိုငွေတစ်ချက်ရောင်းရမယ်ဒီနှစ်2021ဟာသင်ရဲ့အခွင့်အာဏာလေးပြောင်းလဲမယ်နှစ်ဖြစ်တယ် amen ငွေကြီးဆိုင်ရာနေပေမှာစိုးစံခွင့်ရတော်သူဖြစ်မယ်။ hallelujah မခါရဘာစန္တာရဘာယာအလုံးမအလုံးအတူတူပါဆက်ခဲ့ရအောင်။ hallelujah ကျမ်းစာကဒီလိုပြောတယ်။ကျမ်းစာကဒီလိုပြောတယ်။ဘာပြောလဲဆိုလို့ရှိရင်နှုတ်ကပတ်တော်ကထိုးနောက်မှငါဤဝိညာဉ်လူမျိုးတကာတို့ပေါ်သူငါတော်လောက်မယ်။ထိုးနောက်မှဆိုတဲ့အထိပ္ပာယ်ကဘာနောက်မှလဲ။ကျမ်းစာကဒီလိုပြောတယ်။စီအုံတတို့သမီးမစိုးရိမ်နဲ့။အိုးပြီးတော့ဝမ်းမြောက်ရှင်လန်းခြင်းရှိတော့တော်သားရဲ့ဝမ်းမြောက်လို့တောမြက်ပင်တွေပြန်ပေါက်မယ်။စပားတွေစပြည့်တွေစီတွေဟာသင်တို့မြို့မှာရှန်လျက်ရှိမယ်။ဘုရားကတန်ရှင်သောဝိညာဉ်တော်ကိုမတွန်းလောင်းခင်ထိုးနောက်မှဆိုရယ်ဝိညာဉ်တော်မတွန်းလောင်းခင်အရင်ဆုံးနိုင်ငံကိုကောင်းကြီးပြန်ပေးမယ်။အရင်ဆုံးဘုရားကလုပ်ငန်းတွေကိုကောင်းကြီးပေးမယ်။အရင်ဆုံးယုံကြည်သူတွေရဲ့လက်ထက်ကိုဘုရားသခင်ကကောင်းကြီးတွေကိုပြန်ထည့်မယ်။သင်ရဲ့လက်ထက်ကိုဘုရားသခင်ကပြန်ထည့်မယ်။ hallelujah ခေါ်ရပါရှန်တာပါရကစန္တာရပါယဤခါရပါရှန်တာရပါခေါ်ရပါစန္တာရပါယဘုရားရှင်သူတို့ဘဝရဲ့ကြိုက်စားခံရတဲ့အကောင်တွေအကုန်လုံးဖျက်တောက်ပေးပါ။သူတို့ဘဝရဲ့အကြိုက်စားခံရတဲ့အကောင်တွေအကုန်လုံးဖယ်ရှင်းပေးပါ။ယေရှုခရစ်တော်ရဲ့နာမတော်၌အကုန်လုံးချေပြတ်တယ်။ယေရှုနာမ၌ချေပြတ်တယ်။ယေရှုနာမ၌ပြတ်တောက်စေ။ဒီ2021ဟာသူတို့ financial net ပဲ financial ram မှာသူတို့ဟာ commander တယောက်ဖြစ်လာစေပါ။ကိုယ်မိသားစုအတွက်ဖြစ်လာစေပါ။ hallelujah ကုမ္ပဏီအတွက်ဖြစ်လာစေ။ ministry အတွက်ဖြစ်လာစေပါ။မြို့အတွက်ဖြစ်လာစေပါ။သူတို့ကိုယ်တော် net ပဲအသီးသီးအတွက် prophet အရရာမှာခံထားပါ။ prophet အရရာမှာခံထားပါယေရှုနာမ၌ကောင်းချီးပေးတယ်ယ
ေရှုနာမ၌ပိတ်သိမ့်တယ်။ဟာလေလုယာ။ရှမာရိမြို့ရဲ့ကြွယ်ဝခြင်းဟာအင်းဒီရှေပါဇက်မှာရှိတယ်လို့သူတို့ရဲ့ပါဇက်မှာထားပြီးပါ။ဟာလေလုယာ။ခိုရာဘာရှန်ဒါရာဘာယာ။ဤလာဘာကာဆာယာ။မုတ်ဆုံးမအမျိုးသမီးဟာသူ့သားနှစ်ယောက်နဲ့ကြုံခံရတော့မယ့်ဘဝမှာအင်းဒီရှေရဲ့အခွင့်အာဏာသူတို့မိသားစုကြုံခံတဲ့ဘဝလွတ်မြောက်စေတယ်လို့ဒီနေ့ဒီမှာရှေ့သူတွေကမိသားစုတွေများစွာကိုကြုံခံတဲ့ဘဝယနေ့ဘုရားသခင်ငွေကြီးဆိုင်ရာအစင်မပြေတဲ့ဘဝတွေလွတ်မြောက်ခြင်းတွေကိုတည်ယူလိုက်နာတည်ယူဆောင်လာနိုင်တဲ့သူများဖြစ်စေပါယေရှုနာမ၌ပေးသိပါရယ်မခတာရာဘာဆာယာလီကန်ဒိုဘရန်ဒိုမီကန်ဒိုဘရန်ဒိုဆန်ဒရီဟန်ဒလိုဟိုရှေကုမ္ပဏီရဲ့ကြက်တဲခြင်းတွေကုမ္ပဏီရဲ့ပိတ်လိုက်ရတော့မယ့်အရာတွေကြာနေတဲ့အရာတွေကြက်တဲနေတဲ့အရာတွေဟာသူတို့ရဲ့ idea တွေသူတို့ရဲ့နီးလန်းတွေသူတို့ပေးတဲ့ဖွင့်ပြချက်တွေသူတို့ရဲ့အခွင့်အာဏာတွေအားဖြင့်ကုမ္ပဏီဟာပြန်ထောင်တက်လာစေပါပါသူတို့ကိုတော့ကောင်းချီးပေးပါနိုင်ငံတကာမှာရှိတဲ့သူတွေဩစတြေးလျမှာရှိတဲ့သူတွေဂျာမနီမှာရှိတဲ့သူတွေကိုရီးယားမှာရှိတဲ့သူတွေမြန်မာမှာရှိတဲ့သူတွေဟာလေလုယာယူရိုပမှာရှိတဲ့သူတွေမကာဆာမလေးရှားမှာရှိတဲ့သူတွေစင်ကာပူမှာရှိတဲ့သူတွေထိုင်းမှာရှိတဲ့သူတွေနိုင်ငံတကာပါဝင်တဲ့သူတွေအားလုံး United States မှာရှိတဲ့သူတွေသူတို့ရဲ့ငွေကြေးဆိုင်ရာဘုရားသခင်အရက်အရာကိုနောက်တစ်ဆင့်ကိုတော့ပို့ပေးပါ Another kinds of grace နောက်ထပ် level grace တစ်ခုတည်းကိုသူတို့ပို့ဆောင်ပေးပါအဲ့ဒီကျေးဇူးတော်သူတို့ယူသုံးဝင်ရစေပါHallelujah သူတို့နှုတ်ကပြောတာတွေဖြစ်လာစီပါယေရှုဖျားနာမနဲ့ကောင်းချီးပေးတယ်ယေရှုဖျားနာမနဲ့ကောင်းချီးပေးတယ် Hallelujah အေလိယလိုပဲမိသားစုတစုစာအစားအသောက်မလုံလောက်မှုကိုကောင်းချီးဖြစ်စေနိုင်တဲ့ဘဝကနေပြီးတိုင်းပြည်တစ်ခုလုံးရဲ့စီးပွားပြန်တက်လာတာကိုကောင်းချီးဖြစ်စေနိုင်တဲ့အေလိယလိုမျိုးကိုတော့သုံးပါဖျားရှင်ယေရှုဖျားနာမနဲ့ကောင်းချီးပေးတယ်အေလိယကသူ့တယောက်စာကောင်းချီးရနေမိသားစုတစုစာကောင်းချီးဖြစ်လာတယ်သူတယောက်စာကောင်းကြီးတုံးကတော့ခေရိတ်ချောင်းမှာသွားစားရတယ်။အဲမဲ့မိသားစုကောင်းကြီးကြတော့ဇရတမြို့ကိုလာရတယ်။နိုင်ငံကောင်းကြီးကြတော့ကရမေလာတောင်တက်ရတယ်။ဒီနေ့သင်ဟာခေရိတ်ချောင်းမှာရှိရင်ဒီနေ့ဇရတမြို့မုတ်ဆိုးမအိမ်ကိုသွားရမယ့်အချိန်ဖြစ်တယ်။သင်ဟာဇရတမြို့မုတ်ဆိုးမအိမ်ရဲ့ဘိတ်သိက် level မှာရှိရင်ဒီနေ့ကရမေလာတောင်အဆင့်ကိုသွားရတော့မယ်။အချို့တွေကအခုမှခေရိတ်ချောင်းမှာပဲရှိသေးတယ်။ဖျားထောက်ပံ့ဖို့မျှော်နေရတယ်ဘုရား။အချို့တွေကဖျားထောက်ပံ့ဖို့မမျှော်တော့ဘူး။သူများတွေဖျားထောက်ပံ့ဖို့ကောင်းကြီးဖြစ်စေတဲ့ဘုရားကိုရောက်လာပြီ။အချို့တွေကခေရိတ်ချောင်းမှာပဲရှိသေးတယ်ကြီးအကျွေးတာကိုမျှော်နေရတယ်အချို့တွေကမိသားစုတွေကောင်းကြီးဖြစ်ဖို့အတွက်ယနေ့မိသားစုပေါင်းများစွာကိုကောင်းကြီးဖြစ်စေနိုင်တဲ့ဘဝကိုရောက်လာပြီအချို့တွေကကုမ္ပဏီတွေကိုကောင်းကြီးဖြစ်စေတဲ့ဘဝကိုရောက်လာပြီအချို့တွေကလုပ်ငန်းတွေကိုကောင်းကြီးဖြစ်စေတဲ့အခွင့်အာဏာနဲ့ငွေကြေးကုမ္ပဏီရဲ့ငွေကြေးဆိုင်ရာ level တွေ breakthrough ရောက်တဲ့ level ကိုရောက်လာပြီအချို့တွေကိုဘုရားသခင်ကနိုင်ငံအဆင့်အထိဘုရားသခင်ဟာကရမေလာတောင်အထိတက်စေခြင်းတယ်အဲ့ဒါကတော့နိုင်ငံတစ်ခုလုံးမိုးပြန်ရွာလာဖို့နိုင်ငံတစ်ခုလုံးမှာဒီနေ့ agriculture စီးပွားရေးလုပ်ငန်းတွေအကုန်ပြန်ဖွံ့ဖြိုးလာဖို့အတွက်ဘုရားဘိတ်သိက်ချက်ဒီနေ့သင်ဟာဘယ်နေရာမှာရှိနေလဲဘုရားသင်ကို now level တစ်ခုပို့ဆောင်ချင်တယ်ယေရှုဘုရားနာမနဲ့ကောင်းချီးပေးရင်နဲ့ဆုတောင်းဆက်ကက်လေးအနံပါတယ်ဗျာ Amen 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 ဘုရားရှင်အားလုံးရဲ့အသက်တာကိုအထူးပဲကောင်းချီးပေးပါစေ